ခုချိန်မှာတော့ဘုရားခင်မိတ်ဆွေတက်တော်ဒီကာလအတွက်ဘာတွေစကားပြောမလဲဆိုရဲရအောင်နားထောင်စီခြင်းနဲ့အားလုံးကိုကျမနဲ့အတူရှမသဲခရစ်ဝင်ခန်းကြီး73ကိုအတူတူကြည့်အောင်ရှမသဲခရစ်ဝင်ခန်းကြီး73အငယ်14နဲ့16ကိုအတူတူကြည့်အောင်ရှမသဲခရစ်ဝင်ခန်းကြီး73အငယ်14နဲ့16 1 2 3ဟေရှာယဟောဖူသောအနာဂတ်စကားဟူမူကားသင်တို့သည်ကြားလျက်ပင်အနက်ကိုမနာမလဲပဲကြားကြလိမ့်မည်မြင်လျက်ပင်အာယုံမပြုတ်ပဲမြင်ကြလိမ့်မည်အကြောင်းမူကားဤလူမျိုးသည်မျက်စိမမြင်နားမကြစိတ်နှလုံးမသိအကျင့်မပြောင်းလဲသူတို့နာယောဂါကိုငါမငြိမ့်စေရသည်တိုင်အောင်သူတို့စိတ်နှလုံးသည်မိုက်လျက်နားသည်ထိုင်းလျက်ကိုမျက်စိကိုပိတ်လျက်ရှိကြ၏ဟူသောစကားသည်ဤလူတို့၌ပြည့်စုံခြင်းသို့ရောက်လိမ့်သည်သင်တို့မျက်စိသည်မြင်သောကြောင့်မင်္ဂလာရှိ၏သင်တို့နားသည်လည်းကြားသောကြောင့်မင်္ဂလာရှိ၏အာမင်ဖတ်သွားတဲ့သူရောက်ချင်းတဲ့ဘုရားသခင်ကောင်းချီးပေးပါစေကမ္ဘာပေါ်မှာတရိษံတစ်မျိုးရှိပါတယ်အဲ့ဒီတရိษံကတော့ gazelle လို့ခေါ်တယ်နော် gazelle ဆိုတာကတော့သမင်စိတ်သမင်လို့ခေါ်တယ်ပေါ့နော်ဒါပေမဲ့သူကတမင်ဆိုလဲ dear ဆိုရဲတမင်မျိုးလဲမဟုတ်ဘူး sait ဆိုရဲ goat ဆိုရဲเนาะအဲအဲ့ဒီအမျိုးအစားလဲမဟုတ်ဘူးသူက sait တမင်ဆိုရဲ gazelle ဆိုရဲအမျိုးဖြစ်တယ်အဲ့ကျွန်မပုံလေးပြချင်တယ်เนาะ Jesus ပြေအဲကျွန်မပုံလေးပြပေးပါ gazelle တွေ့ရလား okay အဲ့တော့เนาะဒါသူ့ရဲ့ပုံလေးဖြစ်တယ်ထူးခြားတယ်ဟုတ်လားမဟုတ်ဘူးလားအဲအထူးသဖြင့်ကျွန်မဘာကိုကြည့်စေချင်လဲဆိုဒီသူ့ရဲ့နရွက်ကလေးကိုကြည့်စေချင်တယ်เนาะပြီးမျက်လုံးကိုကြည့်စေချင်တယ်မျက်လုံးလားလားအရန်လာတယ်နော်အဲအဲ့ဒါကြောင့်မို့လို့အချို့လူတွေကအရန်မျက်လုံးလှတဲ့မိန်းကလေးဆိုတော့ gazelle ရဲ့မျက်လုံးနဲ့နှိုင်းလေးရှိရဲ့နော်ပြီးတော့သူ့ရဲ့နရွက်ကလည်းယုံလေးလိုပဲနော်ထောင်နေတွေ့လားနော်အဲ့တော့အရန်ထူးဆန်းနေအဲ့တော့အဲ့ဒါလေးကိုအဓိကကျွန်မကြည့်စေချင်တယ်အဲ့တော့သူ့ရဲ့ဒီ gazelle ရဲ့အားတာချက်ကဘာလဲဆိုတော့သူ့ရဲ့မျက်စိက360 degree မြင်နိုင်တယ်360 degree ဆိုဘာလဲသိလားစဝိုင်းလိုပဲနော်အကုန်မြင်နိုင်တယ်အရှိလည်းမြင်ရတယ်သူဘေးလည်းမြင်ရတယ်အနောက်လည်းမြင်ရတယ်ဘလို့မြင်ရလဲဆိုတော့ကျွန်မမသိဘူးဒါပေမဲ့သိပ္ပံပညာအရပြောထားတာသူဒီ360ပတ်ပတ်လေးကိုမြင်နိုင်တယ်မြင်းနေလို့ပဲမြင်းနေရလဲမြင်ကွင်းတစ်ခုကြည့်ရခါမှာမြင်းနေရကျွန်မတို့လူရဲ့မျက်လုံးနဲ့မတူဘူးเนาะအသိထားဖို့လို့ရကျွန်မတို့ကလူတိုင်းအောင်ကိုယ့်မျက်လုံးနဲ့တူတယ်လို့ပဲထင်ထားတာเนาะတရိษံတွေမတူဘူးဒီ gazelle ရဲ့အတာချက်ကဘာလဲဆိုတော့သူကမြင်360 degree မြင်နိုင်တယ်အရှိမသူ့ရန်သူလာတယ်ဆိုရင်လည်းသူမြင်ရတယ်လို့အနောက်ကနေလာတယ်ဆိုရင်လည်းသူကမြင်ရတယ်ဘေးကနေလာရင်လည်းသူ့မျက်လုံးကဒီလိုတစ်ချက်ကြည့်ရတယ်အကုန်မြင်ရတယ်နော်ပြီးတော့သူ့ရဲ့အသားချက်နောက်တစ်ခွဘာလဲဆိုသူ့ရဲ့နားကကြည့်ထောင်ထောင်လေးတွေ့လားနားလေးကနော်အဲ့တော့သူ့ရဲ့နားကဘာဖြစ်လဲဆိုရင်နေရအတီးတီးကနေပြောတဲ့အတန်ကိုသူကကြားရတယ်အဝေးကြီးကနေပင်လင်ပြောတဲ့အတန်ကိုသူကကြားရတယ်ကျမတို့နားဆိုရင်လေမိတ်ဆွေတတိထားမိလားတော့မသိကျမတို့နားကဥပမာတော့တဏီယာကနေလာတဲ့အတန်ဆိုရင် तू ကအတန်ရဲ့လားယာအတိုင်းပဲကျမတို့ကကြားရတာဖြစ်တယ်နားရဲ့နော်ဒီသွားတဲ့လားယာအတိုင်းပဲကျမတို့ကကြားရဒါပေမဲ့ gazelle ရဲ့နားကကြတော့ပတ်ပတ်လေကလာတဲ့ surrounding အားလုံးကို तू ကကြားရနိုင်ဘာနဲ့တူလဲဆိုလို့ရှိရင် periscope နဲ့တူတယ် periscope ကိုကျမဓာတ်ပုံလေးပြချင်တယ် periscope ဆိုတာကတော့နော်ဒီလိုမျိုးမှန်ဘလူးလေးဖြစ်တယ်တော်တော်များများနော်ဗမာသုံးလေးဆို submarine နေမှာသုံးတယ် submarine ဆိုတာကတော့ဒီအာရေငုပ်သင်္ဘောတွေပေါ့နော်စစ်တိုက်တဲ့အခါမှာသူတို့သုံးတဲ့ရေငုပ်သင်္ဘောတွေအဲ့တော့ဒီ periscope ကပုံမှန်အဖြစ်မှန်ဘလူးကိုကြည့်တဲ့ဟာသူဘလို့ကြည့်လို့ရလဲဆိုကျမတို့မှန်ဘလူးကပုံမှန်အဖြစ်ကြည့်ရဆိုဒဲ့ကိုပဲကျမတို့ကြည့်လို့ရတာဟုတ်လားဒါပေမဲ့ periscope ကကြတော့အပေါ်ကနေသွားပြီးသူဒီလိုပြန်ကြည့်ရအဲ့တနည်းအားဖြင့်ပြောမယ်ဆိုဓာတ်ပုံလေးပြပေးပါစစ်တိုက်နေတဲ့ပုံလေးနော်တစ်ချိန်လုံးကလူတွေစစ်တိုက်တဲ့အခါမှာအပေါ်ကိုသူတို့ကအပြင်မှာရန်သူဘူကရှိနေတာမမြင်ရအောင်လေအဲ့တော့ twin နဲ့ကနေပြီးတော့သူတို့မြင်ရအောင်ဒီ periscope ကိုသုံးရတယ် periscope ကဘယ်လိုမျိုးလုပ်ထားလဲဆိုရင်ကျွန်မဓာတ်ပုံလေးတစ်ခုပြချင်တယ် तू ကမှန်အောက်မှာမှန်ရှိတယ်ပြီးတော့အပေါ်မှာလည်း तू ကနော်ပြန်ပြီးမှန်ရှိတယ်ဟိုဘက်ကလာတဲ့ပုံကိုဒီ reflection နဲ့ဒီမှန်ဘလူးမှန်နေကို तू ကရိုက်ပြီးတော့အဲ့မှန်ကပုံရိပ်ကိုအောက်ကမှန်စီမှာပြန်ရိုက်တဲ့အခါမှာဒီအောက်မှာရှိနေတဲ့လူကမြင်ရတာဖြစ်တယ်နော်အဲ့တော့အဲ့လိုမျိုးပုံစံနဲ့ तू ကဒီ gazelle ရဲ့နားကအဲ့လိုမျိုးပဲ तू ကသူ့ရဲ့နားလေးကထောင်နေတာဖြစ်တဲ့အတွက်ဒီပတ်ဝန်းဒီသူ့ရဲ့ direction ကလာတဲ့လာရကလာတဲ့ဟာပဲကြားတာမဟုတ်ဘဲနဲ့ဒီ surround ပေါ့အားလုံးကို तू ကကြားနိုင်တဲ့နားရှိတယ်ဒါသူ့ရဲ့အံ့ဩစရာကောင်းတဲ့အမြင်အကြားစွမ်းရည်ဖြစ်တယ်အဲ့တော့ကျမတို့သိဖို့ရန်အတွက်လိုအပ်တယ်ကျမတို့ဖျားခင်ကဖန်ဆင်းထားတဲ့အခါမှာကြားရတဲ့နားတော်မှာပုံ
pungzen nyuzong ne jumaru janai po yandra pensin thare so mien ya da phit de hallelujah jumaru na re di cha tat de na phit po lo de 360 degree ya la de ha de a lum cha tat de na phit po yandra lo at de hallelujah Amen. Piro, jemaru mye si re di le tongya chao se mye naim ho yan dwa lo ate. Direction ta ku re go we ji piro, jemaru mye naam yo moho be, a she go, future ho ji ne ne eche ma be le, a nao ka ni yan du go kong opo jo za ra re go le mye naim ne mye si shi bo yan dwa lo ate ap chete. Hallelujah. Amen. Ere bjen, di gizel di ne matu re nao te amyuga ro bhali siro chinde ro lo, no di predator re bo, predator so tuwa ta ye re. จิตติดโลตาเยดิที่ตาเยดิอ่ะจ้ะรู้ตรุก็กิซลเนี่ยไม่ดูกิซลเนี่ยอ่ะจ้ะรู้ดิฉินเต้ดิเนี่ยซ้าเสียตากองนี่ป่ะเนาะပြောရမယ်ဆိုตาเยดิตัวตรุก็ตากองนี่ဖြစ်နေအဲ့တော့ตาเยดิอ่ะจ้ะรู้ฉินเต้တို့လို့จิตติดတို့လို့ตาเยดิရဲ့အားတာချက်ကြတော့ဘာလဲဆိုတော့သူကกิซลလို့မျိုးတုံးအောင်ချောက်စင်မမြင်နိုင်ဘူးဒါပေမဲ့သူတို့ကဘယ်လိုမျိုးမြင်နိုင်တယ်လဲဆိုလို့ရှင် มันบลูเนี่ยจี้ตะโลเว้ตะคู่ๆจี้ไล่เลยရှင်ตัวซูชาပြီးတော့မြင်နိုင်တယ်ပြီးတော့ရုပ်လုံးကြွမြင်နိုင်တယ်အဝေးရဟောင်တော့သူကအနီးကပ်လိုမျိုးမြင်ရတယ်ကျမတို့မျက်လုံးနဲ့မတူကျမတို့မျက်လုံးရဲ့မှန်ဘလူကချင်းသေးတွေနဲ့မတူဆိုတာတိထားဖို့လိုတယ်တင်းငတ်တွေနဲ့မတူဆိုတာတိထားဖို့လိုအပ်တယ်အဲကျမတနေ့ကြာရင်တော့မှာတရိစံเนาะဒီဘေဒါကိုလေ့လာချင်းစိတ်အောင်ကျမအယံပေါက်သွားတယ်ဘာကြောင့်လဲဆိ
လေးလာချင်ပါတယ်အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုတော့ဒီချင်းတဲ့တဲ့မျက်စိရကြတော့သူတို့ကစူးရှမြင်နိုင်တဲ့အစွမ်းရှိအဲ့သူတို့ရဲ့အာသာချက်ဖြစ်တယ်ဟာလေလုယအဲ့ကျွန်တော်တို့တက်တာမှလည်းဖခင်ကကျွန်တော်တို့ကိုချင်းတဲ့တွေလိုမျိုးမြင်နိုင်တဲ့မျက်စိမျိုးလေးရှိစေချင်တယ်ဂစ်ဇယ်တွေက surround တော့မြင်ရတယ်ဒါပေမဲ့ချင်းတဲ့တွေကကြတော့မြင်တဲ့အရာကိုသူတို့ကတေချာအာယုံစိုက်နိုင်ပြီသူတို့ရဲ့နော်တိုင်တားကောင်လာပြီးဟဲ့ဆိုလို့ရှင်သူတို့ကပြေးပြီးတော့အဲ့ဒီသူတို့ရဲ့ target ကိုမရမကရယူတာဖြစ်တယ်။အေးကျမတို့တက်တာထဲမှာလေဒီစုံတစ်ခုဖျားပြောလာပြီးဟဲ့ဆိုရင်မရမကလုတ်တက်တဲ့အတ္တတာအာယုံစူးစိုက်ပြီးတော့ရုပ်လုံးကြွမြင်နိုင်တဲ့အတ္တတာဖြစ်ဖို့ရန်အတွက်ဖျားအလိုရှိတာဖြစ်တယ်။ hallelujah အာမင်။ပချင်းတဲ့နားရလေအဲ့ဒီတိုင်းပဲသူတို့ကပိုင်းချနိုင်တယ်ဒါသူတို့ရဲ့တားကောင်ဆိုလို့ရှင်အဲ့ဒီအရာကိုသူတို့ကတိတ်တိတ်ချာချာကြားနိုင်တယ်ဂစ်ဇယ်တွေကကြတော့ပပက်လေကြားနိုင်ပေမဲ့ချင်းတဲ့တွေကတော့သူတို့လိုမျိုးမကြားနိုင်ဘူးအမေသူတို့ကြားတဲ့အရာကိုတိတ်တိတ်ချာချာကြားနိုင်တယ်အဲ့တော့ကျမအားပေးခြင်းနဲ့ကျမတို့ဒီဂစ်ဇယ်တွေလိုလည်းဖြစ်ဖို့လိုတယ်ကျမတို့ဒီချင်းတဲ့တွေလိုလည်းဖြစ်ဖို့လိုအပ်တာဖြစ်တယ်တခါတည်းမှာကျမတို့တားရဲအဖြစ်ကိုယ်တိုင်ဝိညာဉ်တိုက်ပွဲဝင်ရတဲ့ကာလတွေရှိတယ်ตาเยอภิหม่องไม้ตะโก๋ริงเนี่ยจมารู้สั่นใจไต่หลั่นยาได้อคามาอายุซู้ไส่นายหมู่ยันด้วยโลอัดเดอาเมนมีนลาได้พญาทิกินโผปะได้เพช่ายะเมนัสซูหม่องไม้ตะโก๋ริงเลุ่ยเนี่ยโจมารู้มีนปี้တော့ตะติชิชิเนี่ยเยวนซวาเนี่ยตวาပြီးတော့เพช่าဖို့ยันด้วยโลอัดတာဖြစ်တယ်อาเมนတမတကတည်းမှာလဲจมารู้อ่ะกิเซลริโลပဲป้าแนပြီးတော့ကြားတက်ဖို့ရန်အတွက်လိုအပ်တယ်။မြင်တက်ဖို့ရန်အတွက်လိုအပ်တယ်။360ဒီဂရီနှက်ဆိုးမောက်မိုက်တကိုးတွေကိုယ့်ကိုဖျက်ဆီးမဲ့ရန်တွေကနေလွတ်မြောက်ဖို့ရန်အတွက်ကြားတက်ဖို့မြင်တက်ဖို့ရန်အတွက်လေဖျားသခင်အလိုရှိရာဖြစ်တယ်။အဲကြောင့်ခုနကတော့ကျွန်မဖတ်သွားတဲ့ကျမ်းစာမှာယေရှုကပြောတယ်။ကြားလေကြားတဲ့အရာကိုနားလည်နိုင်တဲ့ဉာဏ်ပညာဖျားကပေးခြင်းတယ်။မြင်တဲ့အရာကိုနားလည်နိုင်တဲ့ဉာဏ်ပညာဖျားကပေးခြင်းတယ်။ကြားတတ်သောနာမြင်တတ်သောမျက်စိကိုပေးပါလို့ယေရှုကဆုတောင်းတယ်ဟာလေလုယာဒီနေ့မှာကျွန်မဒီအရာနဲ့ပတ်သက်ပြီးတော့ပြောပြသွားခြင်းတယ်ကြားတတ်တဲ့နာမြင်တတ်တဲ့မျက်စိရှိဖို့ရန်လိုအပ်တယ်အာမင်ဖခင်ကတိရိစ္ဆာန်တွေကိုတောင်မှအကောင်းဆုံးပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်ဆိုရင်တားရဲတွေကတားရဲမှာရှိတဲ့အယီသွေးနဲ့ပြည့်စုံတဲ့မျက်စိနဲ့နာကိုဖခင်ပေးတယ်ตาก่องเนี่ยก็ตรุตรวจปี้ตับผู้พญาก็อสวันตติရှိတဲ့မျက်စိနဲ့နားကိုဖျားပေးတယ်ဆိုရင်ယုံကြည်သူတယောက်မှလည်းလိုအပ်တဲ့မျက်စိနဲ့နားကိုဖျားခင်ပေးထားပြီးသားပဲဖြစ်တယ်အကောင်းဆုံးပြောပါအကောင်းဆုံးနားအကောင်းဆုံးမျက်စိအာမင်ယုံကြည်သူတယောက်အတွက်လိုအပ်တဲ့ဝိညာဉ်မျက်စိဝိညာဉ်နားတူမှာမဟုတ်ဘူးယင်သူရဲ့လိုရတဲ့ကိုကာကွယ်နိုင်ဖို့ကျမတို့ကိုယ်တိုင်ယန္တုကိုအနိုင်ရနိုင်ဖို့
လိုအပ်တဲ့နာလိုအပ်တဲ့မျက်စိကိုဖျားသခင်ပြင်ဆင်ပေးထားပြီးသားဖြစ်တယ်ပြောပါငါမှရှိရယ်အာမင်ဒါပေမဲ့ဘာလိုအပ်တယ်လဲဆိုရင်ဒီဂဇယ်သမင်စိတ်တွေကအကယ်လို့သူတို့ကလေသူတို့မှမြင်နိုင်တဲ့စွမ်းရည်ရှိပေမဲ့မမြင်ဘူးဆိုရင်မမြင်မှုစပါဘူးအာယုံမဆိုင်ဘူးဆိုရင်သူတို့မြင်တဲ့အရာကိုတေချာအာယုံဆိုင်စိတ်မဝင်စားဘူးဆိုရင်ရန်သူရဲ့လက်ထဲမှာပါသွားမှာဖြစ်တယ် ဒီလိုပဲယုံကြည်သူမြောက်များစွာလေကြားလျက်နဲ့အချို့ကမကြားမြင်လျက်နဲ့မမြင်ဘူးအကျမတို့အသက်တာဟာကြားတဲ့နေအရာတွေကိုကြားဖို့လိုတဲ့မြင်တဲ့နေအရာတွေကိုမြင်ဖို့လိုတယ်အထူးသဖြင့်အခုလိုကာလမျိုးမှာဟုတ်ကျမတို့တော့ဒီလိုကာလမျိုးကတိတ်ကိုအရေးကြီးတဲ့ကာလကြီးဖြစ်တယ်ပုံပုံပြက်ပြက်သွားနေလို့မရဘာမှအာယုံမဆိုင်ပဲကျမတို့သွားနေလို့မရရန်သူကလည်းအကြီးကြီးအလုံးလုံးနေတယ်ကျမတို့ ကျမတို့မသိလိုက်ဘူးပညာမဲလိုက်တယ်ဆိုရင်ကျမတို့ရဆုံးရှုံးသွားစရာတွေအများကြီးရှိတယ်။အဖျားသခင်ကျမတို့ကိုသိစေခြင်းနဲ့ကျမတို့ကိုကြားစေခြင်းနဲ့မြင်စေခြင်းနဲ့မြင်နိုင်တဲ့မျက်စိကြားနိုင်တဲ့နားကိုဖျားသခင်ပေးခြင်းနဲ့ဟာလေလုယာကျမတို့နော်ဇာတိလူတယောက်တောင်မှလူကျမတို့လူတယောက်တောင်မှအစာမစားရင်ကြာလိုင်ဘာဖြစ်သွားလဲဆိုရင်သေသွားနိုင်တယ်။အဲဒီလိုပဲ ကျမတို့တက်တာထဲမှာလေဝိညာဉ်လူဟာလေနှုတ်ကပတ်တော်စားဖို့ရန်အတွက်လိုအပ်တယ်စားနိုင်ဖို့ရန်အတွက်ကလေမြင်ဖို့လိုအပ်တယ်လူခန္ဓာကိုယ်တော်မှာစားနိုင်ဖို့ရန်အတွက်မျက်စိမြင်မှပဲစားလို့ရတာဟုတ်မဟုတ်ဘူးဆိုရင်သူဘယ်လိုမျိုးချက်ပြုတ်မလဲသူဘယ်လိုမျိုးပစ္စည်းတွေရအောင်ယူမလဲဟုတ်လားအရင်ခက်ခဲတယ်အဲ့ဒီဝိညာဉ်လူကလေဒီတိုင်းပဲကျမတို့တက်တာထဲမှာအာဟာရပြည့်ဝဖို့ကြံ့ခို
ကျွန်တော်အစွမ်းတတ္တိရတော့ကိုယ်မှာရှိပြီးသားပဲဒါပေမဲ့မမြင်နေတာခက်တာပြောပါငါမြင်နိုင်မှုဖျားလို့ရှိရဟာလေလုယာအာမင်အဲ့တော့ယေရှုရဲ့အမှုတော်ရဲ့အောင်မြင်ခြင်းလှုပ်ဝှက်ချက်ကအဲ့ဒါပဲယေရှုကဗာပြောလဲဆိုရှင်ယောဟန်ခရစ်ကိုခန်းကြီး9အငယ်19မှာယေရှုကလည်းသင်တို့ဒီငါအာငါသင်တို့အာငါအမှန်ကန်ဆိုဒီကခမည်းတော်ပြုတော်မူသည်မြတ်တော်အမှုတော်ကိုတားတော်သည်မြင်၍သာပြု၏ မိမိအလိုလျောက်အဖေအမှုကိုမြတ်မပြုနိုင်ခမည်းတော်ပြုတော်မူသည်မြတ်အတိုင်းသာတားတော်လေပြု၏အာမင်ယေရှုကိုယ်တိုင်သူအမှုတော်ဆောင်တဲ့အခါမှာအောင်မြင်တဲ့လိုဝတ်ချက်ကဘာလဲဆိုရင်ခမည်းတော်ဘာလုပ်နေလဲဆိုတော့ယေရှုမြင်တယ်မြင်နိုင်တဲ့မျက်စိဖျားခင်ပေးတယ်ဟာလေလုယာအဲ့ဒီမျက်စိကိုယေရှုကအသုံးပြုတယ်အဲ့ဒီမျက်စိကြောင့်မလို့ယေရှုရဲ့အမှုတော်ဟာအောင်မြင်တယ်အာမင်ကျွန်တော်ယေရှုခရစ်တော
ကိုယ့်ရဲ့ခံစားချက်တိုင်းပဲလုပ်တယ်ကိုလှုပ်ချင်တဲ့အရာကိုပဲဦးစားပေးပြီးတော့လုပ်တယ်ကိုစိတ်ပျော်မဲ့အရာကိုပဲဒီမှာတို့ကလိုက်တကြရေရှုခရစ်တော်ကတော့အဲ့လိုမျိုးမဟုတ်ဘူးဖခင်ပေးထားတဲ့မြင်နိုင်တဲ့မျက်စိကိုအသုံးပြုပြီးတော့သွားလာလှူရှာတယ်ဟာလေလုယာပြောပါငါမြင်နိုင်တဲ့မျက်စိကိုအသုံးပြုပါမယ် အာမင်အာမင်ဇာတိလူရဲ့ဥဆောင်မှုဇာတိလူရဲ့ဆန္ဒအတိုင်းသွားဖို့မဟုတ်ဘူးကျမတို့ရဲ့ဝိညာဉ်မျက်စိပွင့်ပြီးသွားဖို့ရန်အတွက်ဖြစ်တယ်ဘုရားသခင်မြင်နိုင်တဲ့အစွမ်းကိုစာငတ်တဲ့လူတိုင်းကိုပေးထားတာဖြစ်တယ်နောက်တစ်ချိန်ကျမပြန်ပြောမယ်ဘုရားသခင်ကမြင်နိုင်တဲ့မျက်စိကိုစာငတ်တဲ့လူတိုင်းကိုပေးတယ်မစာငတ်ဘူးဆိုရင်တော့မိတ်ဆွေမြင်မှာမဟုတ်တဲ့မှာအစွမ်းသက်တည်းရှိရ
special ဖြစ်တဲ့လူချို့ကိုပဲဘုရားခင်ပေးတာမဟုတ်ဘူးဘုရားခင်ကယုံကြည်သူတိုင်းကိုပေးတယ်လူတိုင်းကိုပေးတယ်ကျမရဲ့တက်တာမှာကျမစပြီးအမှုတော်ဆောင်တဲ့အခါကျမဘာရည်ချင်မှမရှိကျမဘာမှမလုပ်တတ်ဘူးဘုရားခင်ပြောတယ်ကိုရောကျမကိုသုံးချင်တယ်ဆိုရင်ကျမကိုမြင်နိုင်တဲ့မျက်စိကိုပေးပါကိုရောကျမဘာမှနားမလဲဘူးကိုရောကျမကိုသုံးချင်တယ်ဆိုကျမကိုဝိညာဉ်တော်ကိုပေးပါကျမကိုဗိတ်သိပ်ပေးပါကျမစာငတ်ခဲ့တယ်စာငတ်တဲ့အတိုင်းပဲဘုရားသခင်ပေးလာတယ်ဟာလေလုယာကျမအသက်16နှစ်မှာစတင်ပြီးတော့တည်ုံစရာဖြစ်တယ်အသက်16နှစ်ဆိုတာဒီမှာရှိတဲ့လူတော်တော်များများလေးနော်16နှစ်အရွယ်ကြီးရှိရင်ရှိမှာပါအားပေးခြင်းနဲ့ဘုရားခင်တင့်ကိုအဲ့ဒီအရွယ်မှာကလေးက3နိုင်တယ်ဒါပေမဲ့ဘာလို့ပို့လို့လဲသိလားစာငတ်ဖို့လို့တယ်ကိုလိုကျွန်တော်ကိုမြင်နိုင်တဲ့မျက်စိကိုပေးပါဆိုပြီးစာငတ်ဖို့လို့တယ်
cuma pihak orang yang betau ni, cuma acara ni betau pesan ni cuma betau mau, ini cuma pihak babu ni cuma betau mau, cuma pihak pihak koru cuma koru pihak orang yang mienai ni mesti upiba, no gua tahu nak ni mau mienai ni mesti upiba, koru tangu cawu cawai ni nak upiba, yang duri tangu cawu yang tu cawai ni nak upiba, yang duri bercelang ulan ni leh so mienai ni mesti upiba, cuma sangat kere. Sangatnya do, betul kau masuk, ni nama Malai pene, pihak kena pinai nampi deh. Amin, biar bawa ngau le pihak kena pinai nih. Mesui ten sangat mesui, pihak kena tengok pin mampi deh. Ni nai nih aswangu, lurai ngau pibe me, lurai memang niya bawa. Jangan sari Malai cuma rumia bawa, nampi di Paris Sherry. Turu le am ni nai nih aswang, turu mati kira nampi ya bawa yang datu mian te alala pumia bawa. Pablo le sotu le te cingung jangan sari pade lurai mampi deh. Tapi, terus yang lainnya semua mesti Yesus Kristus, Yesus bawa jual ada cima, Yesus apa jadi orang terus berpihak. Tapi kerana orang itu juga jangan sahul ayam cipta, jangan sahul ayam jauh. Kalau dia jauh leh so jangan lego, terus korai nama kainnya kama, tapi tension yang luar biasa kain kunci. Atau mungkin dia ada keliru kain lumia, memang keliru kain lumia bu, alam tiga terus juga serious pihak. Biro terus jangan sahul ni time pihak. Mana solution jangan sari ko cahaya jare. Sabit itu lirik mac cahaya biro. Ay jangan sari terus na puwa makat hajar. Terus yang lete mac cih hajar. Allah di jangan sari ko kara. Allah di jangan sari ko mikore luri pite. Tapi Yesus kat terus bahpio le di lah. Siapa yang kau kan jengah angge tungsa sian tungsa kuma. Nukah berdoa di lete nuna mati. Acau muka selu tomu do dugu tenu di mayong cibe nijai. Jangan abian tara ataku yam ihu setan tenu di jangan aku sese cishu jai. Tu jangan abe ngai tete cii. Adi berat balai. Turu jangan aku jote re. Hode turu jangan aku tambo thare. Jangan dah turu ni dah ma payu nijai abe mele. Turu ye atere ma. Jangan pun dia cuma yani, terus memilai mu, jangan aku nama lelai mu, bacaan le tila, jangan aku pun dia bermain, tapi semua orang terus mami sibuk pada, milai ni mesti mesibu, sahuk terus le tema si ni bermain, ini jangan ayat anak dia bego nama leu, jangan ayat tak kemudian Yesus Kristus aku tak boleh yang dua lujar, adik demo yang dua lujar, Yesus aku lala biru kaya jar, aku siapa kau ni? Cuma ru mesti kan doain le, cuma ru ha, nama si le ni beli, songsho ma piade. Kalau cuma ru di, wni ya ma, mesti pun boyan dua tiga yeji. Paris Sherry lo ma piade ni, nama, piaja nama ten nebi lo, piaja ten ni le ni, siapa saratia hora na tau ni le ni, mesti bayar lure ma ten ma bawa zine. Piaba ngah Paris Sherry mau bulu piaba, ngah ni ni mau wni no maza bi me. Hallelujah. Amin. Pablo le jangsa ha. Cuma ru di sao utai meten pemain soye no. Ten tu atap cina ima mau. Jangsa aku pun biar pemain ten seno wenyen aku lure. Yesus korang biar eh. Ngah biar eh segari tenu nale ima. Ubi sesia dihu do ten seno wenyen aku tenu tenu ngah selum eh. Ini wenyen aku cuma ru niha pibu yang dua lu ade. Wenyen aku ne jenih le meita haya si bu yang dua lu ade. Biar aku jenih le meita haya. Amin. Tu ne ati asat tu si bu lure. Tu tangan ini pun biar je, atang u nasun boyan dua lu ada. Hallelujah. Si Yoma orang sa kan ni sih ma, di lu biar bare. Tapi kau ni jangan salip je deh. Angin ngaga ni koma. Zadi begadi si do dulu di. Zadi begadi ni sesain do ayaru go swelan do sey do boh si jai. Wenye begadi si do dulu muka. Wenye begadi ni sesain do ayaru go swelan do sey do boh si jai. Cuba. Zari begari luar ya, bahasa yang wenzal eh, zari begari ya aku bahasa yang wenzal. Wenye begari luar garo, wenye begari ya aku bahasa yang wenzal. Macam jenis tenis yang wenzal eh ya bahal eh. Hanya ni saya ni yang tenis yang wenzal lah. Cuma Sunday mah bahasa yang wenzal eh lama mayu no. Ingat ni mah bahasa yang wenzal eh lama mayu. Ni dah mah bahu sanggal eh. Bahu ten swelan eh. Ni dah mah bayar ten excited pil eh. Bahagut ten tegi sangat ni dah le, ten swelan ni ayaga, eh ten masih sedap boleh pilih de, er ten ten betul le sura ten bahagut sangat le sura apa mah ayam yang mudi de, sebiro pergi ye ka, zari begadi sedap boleh de, tejen jang pilih, dah so ye, zari begadi luha, bah joshi le semua,
ကျမတို့လေဇာတိယာတွေဆွဲလန်းလို့ဇာတိနဲ့ဆိုင်တဲ့အလုပ်တွေဇာတိနဲ့ဆိုင်တဲ့တော့ကျမတို့အရာတွေ entertainment အချို့တွေအရန်ဆွဲလန်းတဲ့လူတွေရှိရဲ့အားပေးခြင်းနဲ့အဲ့ဒါတွေအဆုံးသတ်မှာတင့်ကိုဒီဂရီလဲရစေမှာမဟုတ်တယ်လို့တင့်တိုးတက်ဖွံ့ဖြိုးလာမှာလည်းမဟုတ်တည်ခြင်းပဲဖြစ်လိမ့်မယ်အဆုံးသတ်မှာကိုယ်အတွက်ဆုံးရှုံးခြင်းတည်ရဲဆိုတာဒီလိုတည်သွားတာပဲပြောတာမဟုတ်ဘူး
You will be alive. Then a terema at the will lame. Nay, the chilevete a terema, she lame. Pajan lesoro, purare, zadi bagari say the body, paya the kine, sentient bepsi. Ame zadi bagari say a payane, sentient bepsi nere at twacha. Peroma atimadina. A tomorrow zati a ya lolo ati tila melo tim, malim. Zadi a yaw chuim winilo, tomorrow a tiri, my tila melo tennis, we miss we, and luene be pite. Pajan lay solution, tuha, payani sentient mepite at draja, payad gang it de yaro, a loto, malaita, tom ya maka, malina. Zabi bagri yaria babapian, I'm rele. Payaye a logo, malign nine boo. Light chin in our ma, malign nine boo. Light lame, malign chin boo. Kitijana, Romano. Tijana, Roma. Toja Zadi bagarina chin ledo, duro di payagi is sait on it. Matui nija. Panyako pay sait on a tree genelu, she lady Emma. Payagi, Goro, Geno chitte. Goro, say ne tree de Geno pitchene, so Lubania, she lay. Alum your luri, Jamaru Pied Soye. Jamaru di, Jamaru ye, Zadi, say de go, Jamaru aumi molo ade. Zadi, say the bone, Tuani biro, Paya the king, Gina de lu, Mapsinai moo. Do dole piaki, win ye no di. Then no a tenai, Jane wood domuli. Then no the Zadi bagadi, benai shi jadi maho, win ye bagadi, benai shi jai, win ye crypto y win ye go mayado dumi diga, crypto ne. Masai, amen. When you know a tema, she you know, they have winning loop, you like me. When you know, go mayare lugaro, crypto name, Masai mure, a bit your heart. A dejanza, the Kuloma, Jamaru Chichi de Kama, winning bagari loop, people yet, repatamam's own pure. Be the capabule, winning bagari loop, maho puso, payaya, say donna, madrina, musore, jam pure. Then dear, a paimaro papule, so winning bagari shimo yendra, then shendo, winning dogo, lore, sore, a jam pure. A day beg a bale, a kero jamaro, winning bagari shirelu, payachin, a delu, pitchen, a soye, then shendo, winning nogo, sang a polure. Then shendo, winning nogo, suela molure. Then shendo, winning no ne. Mien mo yan dwa lo ade. Tan shen no winyan no mien ne a mien nai mien ame. Tan shen no winyan no cha de a tain jamaro cha bo lo ade. Winyan no di jamaro bawa ye center people lo re. Jamaro ye lens people lo re. Jamaro di tu aap shen mien ame. Tu wo to pao piro jamar mien mo yan dwa lo ade. Tu cha de a tain cha bo yan dwa payad ken a lo shi de. Pyo wa ngam ye si ngay na ga winyan no ye a lo ro a tain piya me. Amen. Hallelujah. When you begari at the da sura, when you non a piware at the da, when you no piora go chare at the da, when you no piara go mine at the da, chete. In him a mace way, the when you no piara go mila, tamukum yinjanave minala, when you no cha kaina go chala, tamuko cha janave charala, when you no dini bazagapionile, when you no temo barin ne at timeazagapiole. A cholulia, when you know Bama Mabiolo, Bama Majala, Pulo Bioja. Maisie, when you know Bama Mabiora, Mahobu, Jamaro, Jabo, a chain mabeda. When is the account a lurido Romiamiaga, suit down Jill of Biore, come a cove piaz, Gabiore, Payabaca, Cope, and Biore, Yabama Nama Tamja. Crean a loyal Tonsi and Bale, Sudo Dalmare, Dame, suit down a kama, go up a Biore, one way she. Payabaka pian pure, when you know yet a tang which maru maja. When you begari loosura, paya jarre a dime jarra. You want paya jarre a dime jarra. Payam yene a dime yena. At a much maru the when you know goes the gapiolare a yago. They chaswa not how boyan do a low abbey. A culo a chain you, now so no galama attention and muse a day.
ောင်မြင်ခြင်းနဲ့ဆိုရယ်ဖျားစိတ်တော်နဲ့တွေ့ခြင်းနဲ့ဆိုရယ်ဖျားသခင်အသုံးပြုတာခံခြင်းနဲ့ဆိုရယ်လောကကြီးမှာပါအောင်မြင်ခြင်းနဲ့ဆိုရယ်ကျမတို့သည်ဖျားရဲ့အတန်ကိုကြားပြီးတော့အသက်ရှင်ဖို့လိုတယ်ယေရှုခရစ်တော်ရဲ့အောင်မြင်ခြင်းလှုပ်ဝက်ချက်ကအဲ့ဒါပဲသူကခမီးတော်ထံကနေကြားသမျှကိုသာပြုတယ်မြင်သမျှကိုသာပြုတယ်ဘယ်နှစ်ယောက်ကအဲ့လိုမျိုးတတ်တာထဲမှာရှောက်လန်းချင်လိုက်ဟာလေလုယာအာမင်ကျွန်တော်ဆုတောင်းနေကိုရောကျွန်တော်မားစားပါကျွန်မလည်းလူဖြစ်တဲ့အတွက်တခါတည်းမှာကိုလန်းကိုသွားဖို့ရန်အတွက်ကြိုးစားတယ်အဲ့မဲ့ကိုရောကျွန်တော်မားစားပါကိုရောရဲ့အတန်ကိုအမြဲတမ်းနားထောင်စီဖို့မားစားပါအခုလိုကာလမျိုးမှာရှုပ်ထွေးတဲ့ကာလမျိုးမှာပိုဆိုးတဲ့ကိုရောအတန်မကြားလို့မဖြစ်ဘူးဘေလန်းကိုပဲရွေးရွေးကောင်းတဲ့လန်းကိုရွေးရင်တော့အဆုံးသက်မှာမသေးချာနိုင်ဘူးဖြစ်တယ်ကိုရောပြရတဲ့လန်းကသာအကောင်းဆုံးဖြစ်တယ်ကိုရောအတန်ကိုကြားနိုင်ဖို့မားစားပါမေဆွေတိလာဖရာသခင်ထံကအတန်တင်ရောက်လာရင်ဖရာသခင်အမြင်ကိုသာတင်မြင်တက်မယ်ဆိုရင်တင်ဘဝကဘယ်တော့မှတူမှာမဟုတ်တော့ဘယ်တော့မှမတူတော့ပြောပါငါဘဝတစ်ခုလုံးပြောင်းလဲသွားလိမ့်မယ်ဆရာခေနက်ကော့ပလန်ကပြောတယ် One word from God can change forever ဖရာသခင်ထံကလာတဲ့စကားတစ်လုံးကဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်တယ်တကယ်ပဲဟုတ်ပါတယ်ဟေရှာယရဲ့အသက်တော်မှာကျမတို့မြင်ရတယ်ဟေရှာယခန်းကြီး6ကျွန်မဖတ်စီခြင်းနဲ့အငယ်တက်မှာအရင်ဆုံးဖတ်ရအောင်။အိုးစီမင်းကြီးအနိစ္စရောက်သောနှစ်တွင်သာရဖျားသည့်အလွန်မြင့်မြတ်သောပလင်တော်မှထိုင်တော်မူသည်ကိုငါမြင်၏။အဝတ်တော်တစားသည့်ဗိမာန်တော်ကိုဖြည့်လေ၏။ဟေရှာယကအိုးစီမင်းသေဆုံးတဲ့နှစ်အနိစ္စရောက်တယ်ဆိုတာသေဆုံးတဲ့နှစ်မှာဖျားကိုမြင်တယ်။အိုးစီမင်းဆိုတာဣတရီလလူတွေအတွက်တိတ်ကိုကောင်းတဲ့မင်းဖြစ်တယ်။ကျမတို့ရဲ့တော့အသက်တာနဲ့ပတ်သက်ပြီးရေးထားတဲ့ကျမ်းစာလေးတစ်ခုကိုလည်းဖတ်စီခြင်းနဲ့ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး26အငယ်5ကနေ17ကိုအရင်ဆုံးကြည့်ရအောင်။အိုစီမင်းဆိုတာဘယ်သူလဲဆိုတာအရင်ဆုံးသိစေခြင်းလို့ဖြစ်တယ်။အိုစီမင်းကြောင့်ကြည့်ရအောင်။ဖျားခင်ဗျာရဲယူပါယုံကိုနားလေတော့ဇာခရစ်လက်ထက်၌အိုစီမင်းသည်ဖျားသခင်ကိုစီးကဲ့၏။ထာဝရဖျားကိုစီးကဲ့သောကာလပတ်လုံးဖျားသခင်သည်အကြံထမြောက်ရသောအခွင့်ကိုပေးတော်မူ၏။ဒီမှာဗာမြန်လဲဆိုအိုးစီမင်းဒီဖျားခင်ထံကိုချင်းကတ်တဲ့မင်းဖြစ်တယ်။တာမန်မင်းမဟုတ်ဘူး။အခြားမင်းတွေကမကောင်းမိမဲ့အိုးစီမင်းနဲ့သူ့ရဲ့အဖေကတော့ကောင်းတဲ့မင်းနေဖြစ်တယ်။အသူကဖျားခင်ထံကိုစီးကတ်တဲ့မင်းဖြစ်တယ်လို့ဖျားကလည်းသူ့ရဲ့အကြံကိုထားမြောက်စေတယ်လို့ပြောထားတယ်။အသူဒီဖျားရဲ့ကောင်းကြီးပေးခြင်းခံစားရတဲ့မင်းလေးဖြစ်တယ်။ပြောပေါင်းသွားပါလဲကောင်းကြီးခံစားရတဲ့မင်းโอเคအဲ့တော့သူကဖျားစီကိုချင်းကတ်တဲ့အတွက်ဖျားလည်းသူ့ကိုကောင်းကြည့်ပေးထပ်ပြီးတော့ကြည့်မယ်ဆိုဘာပြောလဲဆိုရင်ထုံမင်းသည်စစ်ချီ၍ဖလတိလူတို့ကိုတိုက်သဖြင့်ဂါသမြို့ယိုယဗနေမြို့ယိုအာဇုတ်မြို့ယိုတို့ကိုဖြိုဖျက်ပြီးမှအာဇုတ်မြို့ပတ်လေဖလတိပြည်အရရ၌မြို့သစ်တို့ကိုတီထောင်နေ၏အဲ့တော့သူကဖလတိလူတွေကိုလည်းစစ်နိုင်တယ်ဖျားကသူ့ဘက်မှာရှိတဲ့အတွက်ရန်သူတွေကိုလည်းအောင်မြင်တဲ့မင်းဖြစ်တယ်ဝါအိုးစီမြတ်တာမန်လူတော့မဟုတ်ဘူးအင်ဒရီလာလူတွေအတွက်အယံကိုအားကိုးရတဲ့ရှင်ဘရင်တယောက်ဖလတိလူဆိုတော့ရှိုးလုခင်မှာတစ်ချိန်လုံးသူတို့ပြေးရဖလတိလူလာတိုက်ရင်ကြောက်နေရတာအဲ့အိုးစီမြတ်အဲ့လိုမျိုးမဟုတ်ဘူးရန်သူတွေကိုအောင်မြင်တဲ့ရှင်ဘရင်ဖြစ်တယ်အဲ့ဒီပြင်ဘာလို့လဲဆိုလို့ရှိရင်လေအမရန်သူတွေနေတဲ့မြို့မှာတော့မှသွားပြီးမြို့တက်တီထောင်လိုက်သေးတယ်ပြောရမယ်ဆိုလို့ရှိရင်ကိုလိုနီတောင်သူကလုလိုက်သေးတယ်သူများရဲ့နိုင်ငံမှာနော်ကိုလိုနီပါသွားချဲ့လိုက်တာသူကအဲ့လိုမျိုးမင်းဖြစ်တယ်နော်တာမန်အောင်မြင်တဲ့မင်းမဟုတ်ဘူးပြီးတော့ကျမတို့ဆက်ဖက်မယ်ဆိုရင်ဖျားခင်လင်းဖလတိလူဂူရဘာလမြို့မှာနေတော့အာရက်လူမဟုတ်နေလူတို့တစ်ဖက်နိုင်သူ့ကိုမဆတော်မူ၏အဲ့ဒီသူကဖလတိလူတွေကိုပဲနိုင်အောင်မကဘူးအာရက်လူတွေကိုလည်းနိုင်တယ်ပြီးတော့အမုံအမျိုးသားတို့ဒီလေအိုးစီမင်းအားလက်ဆောင်ပနာတို့ကိုစက်ကြဤအာမုံဆိုမိတ်ဆွေတိလားအာမုံဆိုဣသရေလလူတွေရဲ့ယန်သူပြီးတော့အာမုံမျိုးကအယန်းကြီးရဲ့အမျိုးဖြစ်တယ်သူတို့ကလူတွေအယန်းများပြီးတော့စစ်တီအာအယန်းများတဲ့မျိုးဖြစ်တယ်တစ်ချိန်လုံးကဆိုလို့ရှိရင်တမုံတရားတဲလုံးနဲ့အများများပြားတဲ့ယန်သူတွေလိုက်လာလို့ဣသရေလလူတွေကြောက်ရွံ့ရတယ်ဆိုတဲ့အကြောင်းကျမ်းစာမှာဖော်ပြထားတယ်အဲ့ဒါအာမုံအမျိုးဖြစ်တယ်ဒီအာမုံအမျိုးတွေကဘာလို့ရတယ်တဲ့လေသူ့ကိုလက်ဆောင်ပနာဆက်ရတယ်အိုးစီမင်းကအဲ့လောက်ထိတကောအာဏာကြီးမာတာဖြစ်တယ်ရန်သူတွေကတော့သူ့ဖားရနော်လုံးဝဒီပလိုမက်ငြိမ်းချမ်းရေးယူရတဲ့မင်းမျိုးဖြစ်တယ်နော်သူကအဲ့တော့သူ့ဒီအလွန်ကိုကိုခိုင်ခန့်စေတဲ့ဖြင့်ကြည့်ကိုကိုကိုခိုင်ခန့်စေတယ်ဆိုကြဲကသူကတကယ်ကိုသူ့ရဲ့နိုင်ငံဟာလေဝါပြိုးပြီးတော့ကျွေဝါတဲ့နိုင်ငံဖြစ်တယ်
ตะดินอดีเอโกรุปีอําจ่อซอเลยตุกขึ้นมาต้ายเปียบลาดิวาเปียวจวยวะเลยซอเอโกรุปีอ่ะลูกတွေကတော့မှာตะดินจ้าတယ်ดีต้ายပြီอิตรีลาပြီမှာออซิเมนရှိတာต้ายပြီစိတ်ကောင်းတာပဲအရန်จวยวะလာပြီဖွင့်ဖြိုးလာပြီဆိုပြီးတော့သူဟာနာမည်ကြီးတယ် ပြီးတော့အိုးစီမင်းကြီးယေရုရှလင်မြို့ဒေါင်တကာဂျိုင်းတကာမြို့ရိုးဂွိတကာနိုင်ရဲရဲတိုက်တို့ကိုတီရွေခန့်ခန့်စေဘာမှမလဲဆိုတော့သူဟာမြို့ရိုးကိုလည်းပြန်ပြီးတော့တီဆောက်တယ်ရဲတိုက်တွေကိုလည်းတီဆောက်တယ်ဆိုတော့မြင်ရတယ်မြို့ထဲမှာပဲမြေရဲတိုက်တီဆောက်တာမဟုတ်ဘူးတိုးနိုင်လဲရဲတိုက်တို့ကိုတီဤတနည်းအားဖြင့်ပြောရမယ်ဆိုရင်မြို့တစ်တီလဲသူကထတ်တီဆင်းနာကျင်နော်တိုင်းပြည်တပြည်မှာမြို
Rego, Lunemu, Pumpio Tota, and Lope Lo. A doha alo memu pit. The cake of teach her Sunday jar and mem pit, Sibet tied up behind ye, Matide Lumule Mahobu, Sit lay tied at the law, the Pacani Biro, time ye, Pumpio Tota ye to a lay, a lunch jo bene du pit. Rubamia and the lace of Tapio Jamarajiri a kama. Ozi mini, Yerimia will let do it. Nangae, low a cheddy. Jaiwa, ya, a yenne. Ninia, a yen nine yas, what do no one go see buy it down a yet, Nicano, a yen, I lay low door, do needs a bit who impuses all the rogue, say Zazi. Her Bamia lazo, do ha, side you in and win you yegole, nine am a pumpio tota out, do a look kind. Ah, beat it, low a day a yarigo to top and beat it, do it ban no nine a banner, a conega, and a bit of yellow top bomb to low beat it. Todo a mumia, wadana she. Ha, see why you le wadana yaloda. A severe died at Biro, Nanga Yimatira Mimodalo, Nanga Yeti Biro, see why Matire Lulem Hobu, see why you let Walala, Yare, see why you lay yare. Ozi midnight, that say ye, ye lane, that oh, Mate Yarodi, say ye, you the Adan Shemye, Bome Hana Nidi, see ye, a titi tapuedo, set to ye, bochemiale, shija ye, or to ma, bochere le shire. Ozi mini bochi a pound of a po dine loa lan, thum come out long, tan chen lay, chow nip this year, loud little with pinson lay. Chi, do you sit there to let to a body pinson beaded? Silenity pinson beaded, eh? Now come, silenity, dine loa, so let it get dine loa, lan, so let lan, thum come out a day cha, lo, through my lo a day, silenity will come on to have pinson bean and kede, lay mother do the yan shabby lodo, yanny as set to go along, ye rushing in your name, ye die. Nubia o a pogam, yan and chalk jig or pissy a popinson lay. Todo de gojian, a tooth of him maza jingle, canyadi, pivot, the dinner the anapia, jozoli. To come out of Valo Leso, any. Dinya shenny o cobido. Jenny I did this out. Sit type of lare lure, yandure lion. Lenna jiri in a dine out, lenna jiri o dis out, yenny are set jiri. A camaro, a cookillo, a meowly by machine, throw a lenna load at a meow, no chop tom a jiri in a pitta. A set jiri go, ma po de woo, do satin beetle dis out kera, pitta. Do satin beetle, dinya shen in a poo bound beetle, de trinkere. Pure mess went to a dinya shen yule, a pede, ludia pitta, planning the chalo nine, management lo nine, sit die nine, time be a pumio totemo, a nugget, they go gown and mend about pique. A real lua so noir. Ozzy means so noir. Time be the cool on a ballot of new lynch and mazia, a chinny pinnable. Me young jiva, the loud gown and mend about so like a. He shyale a young one nade, one nade on a jenza maramate cha yet had it. Ozzy means so nade a chain. Me only a young man. Tomorrow at that time, my little car, dear, my tomorrow, a young uncle, a lure, a nama, machine or a car. You the yet, machine a chamber. Tomorrow a young one nager up, said a lure. I mean, any chamber. He shyao, Piat King, as you buy your nail cord wire. Do as you buy your name to buy me alley. Connor Rajamar Packet, he shall can you chow ma? Tower up, Piadi, a lum yin yet or blimboma, tino moody go, mammy. Tomorrow, one eight a chain. Your linja made it a chama. Payagan, but my tiny little eh? A loom, you never believe on my tiny save a pit. Missy Dilla. A chain in the below with so so payagan up. Don't cut yawny, they pay up ho. Payagan, a loom, you never believe my shiny save a pit. He shall don't eyes a garlic on it. Believe on my tiny little with them at all. A loom, you never.
ဖျားသခင်သည်အချိန်နေတွေဘယ်လိုပဲရှိသွားပါစေသူ့ရဲ့မြင့်မြတ်ခြင်းသူ့ရဲ့ကြီးမြတ်ခြင်းကဘယ်တော့မှပြောင်းမှာမဟုတ်အာမင်အကျွန်တော်ကအဲ့ဒီဝိညာဉ်တော်ရဲ့အမြင်နဲ့မြင်တတ်ဖို့လိုတယ်ဟေရှာယအစရောဝမ်းနေပြီးပူဆွေးပြီးတောကရောက်နေတာသူတို့တိုင်းပြည်တွေအကောင်ဆုံးရှင်ဘုရင်အိုးစီမင်းရှုံးသွားတယ်မရှိတော့တဲ့အတွက်ကြောင့်တေဆုံးသွားတဲ့အတွက်ကြောင့်အယံဝမ်းနေနေတာဒါပေမဲ့
ဒီနေ့ကျွန်တော်တို့ကိုဘုရားသခင်ကဘယ်လိုမျိုးအမြင်နဲ့ကျွန်တော်တို့ကိုမြင်တတ်ဖို့တမားစားတော်မူပါ Hallelujah Amen အဲ့ဟေရှာယကအဲ့ဒီအမြင်နဲ့ရောက်သွားတဲ့အခါမှာသူ့ရဲ့ဘဝဟာပြောင်းလဲသွားတယ် သူ့ရဲ့အခြေအနေတွေအပေါ်မှာသူတွေးတဲ့ပုံစံတွေဟာပြောင်းလဲသွားတယ် လူသားကသူ့အစေခံနေတဲ့ရှင်ဘုရင်ဖြစ်တဲ့ဘုရားသခင်ဟာဘလောက်ကြီးမြတ်တယ်လဲဆိုတာကိုသိသွားရဲ့ तू असे खाने रे शिम्बिये जी में जो नाले तू जो निया रे अच्छे अनेरी हा भामा महोब डो बुझा तब वो बाप द्वारा पिया रे अकुछ मारो ले जो निया रे अच्छे अनेरी हा से प्याप हो महोब आ हो दे टाउनलो वे जी ने रे लू अनेने जी अयं जी बारे जमा बलो मा आपे वो यंद्र जमा यं नोकाने प्यो मट्ठबू ဒါမဲ့ကျမဒီနေ့မှာတန်ရှင်သောဝိညာဉ်တော်ဖျားမိတ်ဆွေကိုပြောနေတာဖြစ်တယ်။သူရဲ့နှုတ်ကပတ်တော်ကနေမိတ်ဆွေကိုပြောနေတာဖြစ်တယ်။ဒီအခြေအနေတွေထဲမှာငါကြီးမြတ်နေစေပဲဖြစ်တယ်။ငါကူမမယ်။ငါစီမှာမျှော်လင့်ချက်ရှိသေးတယ်။ငါကိုကြည့်ပါ။ငါပြင်ပေါ်မှာရှိနေသေးတယ်။ငါဒုက္ခမရောက်ဘူး။ငါကြောက်နေတာမဟုတ်ဘူး။ငါမဖြစ်နိုင်တော့ဘူးလို့လည်းမပြောဘူး။ဒီအခြေအနေထဲမှာအကောင်
glimpse လေးတစ်ခုပဲ glimpse ဆိုတာကလေဖြက်ခနဲခဏလေးဖခင်မျက်မှောက်တော့တနေကုန်းသာဟေရှာယအဲ့ဒီကြီးမြတ်ခြင်းကမြင်သေးသွားနိုင်တယ်ဘာဖြစ်လို့လဲဆိုတော့133မှာလေးပြောတယ်ဖခင်ကငါကိုမြင်တဲ့လူကတေလိမ့်မယ်ကျမတို့ရဲ့ဒီကိုခန္ဓာနဲ့ဖခင်ရဲ့ကြီးမြတ်ခြင်းကိုအကြိုက်မမြင်နိုင်ဘူးကျမတို့ရဲ့ဝိညာဉ်ကတော့ဖခင်သခင်ရဲ့ဘုန်းတော်ကိုမြင်တွေ့နိုင်တယ်ဟာလေလုယာအမေဟေရှာယအဲ့ဒီအမြင်လေးတော့ခဏလေးသူမြင်ရတဲ့အရာကတော့သူ့ရဲ့အနာဂတ်တစ်ခုလုံးကိုပြောင်းလဲသွားစေတယ်အစတုန်းကစိတ်တကြနေတဲ့ဟေရှာယကလည်းဘာဖြစ်သွားလဲဆိုဖခင်ခင်သူပြောတယ်ကိုတော့ကျွန်ုပ်ကိုစေလွတ်ပါကိုတော့မြေကြီးမှာဘာတွေလုပ်ဖို့ရှိသေးလဲကျွန်ုပ်ကိုပြောပါကိုတော့ပြောတဲ့အရာတွေကိုကျွန်ုပ်လုပ်ဖို့ရန်အတွက်အစဉ်သင့်ရှိရယ်ဟာလေလုယာအာမင်မိတ်ဆွေအခုချိန်မှာကျွန်တော်တို့ဒီစိတ်တကြနေတယ်ဆိုရင်အဲ့ဒီအရာအแทးမှာဖခင်ကိုရှာမယ်အချိန်ဖြစ်တယ်ဖျားကမြင်စေခြင်းတဲ့ပုံစံတန်ရှင်းသောဝိညာဉ်တော်ဖျားမြင်စေခြင်းတဲ့ပုံစံအတိုင်းမြင်ပြီးတော့ဖျားကလှုပ်စေခြင်းတဲ့အရာကိုကျမတို့လှုပ်ဖို့ဖြစ်တယ်။ဟာလေလုယာအာမင်ဖျားကကျမတို့ကိုအသီးသီးကိုလှုပ်ခိုင်းမဲ့အရာတွေရှိမှဖြစ်တယ်။တူမာတော့မဟုတ်ဘူးတယောက်နဲ့တယောက်တူမာမဟုတ်ဘူးဒါပေမဲ့တေးကြတယ်ဖျားခိုင်းလာတဲ့အရာတွေအားလုံးကအကောင်ဆုံးဖြစ်တယ်။ဖျားလှုပ်ခိုင်းတဲ့အရာကိုသင်လှုပ်တယ်ဆိုရင်တနေ့မှအဲ့ဒီအရာနဲ့သက်ဆိုင်တဲ့ကျေးဇူးတော်အဲ့ဒါနဲ့သက်ဆိုင်တဲ့စုလက်ကိုပြန်လေပြီးတော့ရိတ်သိမ်းရမှာဖြစ်တယ်အာမင်တကယ်တော့ဟေရှာဟာဣသရေလလူတွေလိုမျက်စိပိတ်နားပိတ်ဖြစ်ရမှာပါဣသရေလလူတွေကမျက်စိပိတ်နားပိတ်ဖြစ်နေအဲ့ဒီအချိန်ကဘယ်လောက်ထိဆိုးလဲဆိုသူတို့ကဒီအိုးစီမင်းမရှိတော့တဲ့နောက်ပိုင်းမှာသူတို့ကအခြားသောတိုင်းပြည်မှာကြုံခံရတော့မှာဖြစ်တယ်ဘာဘူးလုံးကိုသူတို့တင်းစီချင်းခံရတော့မှာနောက်ပိုင်းမှာအဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုရင်သူတို့ဟာအယံကိုစိုးသွမ်းနေတဲ့ကာလဖြစ်တယ်အယံကိုစိုးသွမ်းနေတဲ့ကာလအမေအဲ့ဒီချိန်မှလေသူတို့ကဝိညာဉ်မျက်စိပိတ်ပေမဲ့ဟေရှာယကတော့ဝိညာဉ်တော်ပေးတဲ့အမြင်တိုင်းမြင်တဲ့အတွက်ဝိညာဉ်မျက်စိပွင့်သွားပြီးတော့အဲ့ဒီလူတွေကိုဆုံးမရတဲ့အခွင့်ကိုသူကရတယ်ဟာလေလုယာအာမင်အဲ့တော့ဒီမှာကျမတို့ဆက်ပြီးတော့ဖတ်ကြည့်မယ်ဆိုရင်သူဖခင်ကိုပြောတယ်ကိုရောကျွန်ုပ်ကိုစေလွတ်ပါကျွန်ုပ်သွားပါမယ်လို့ပြောပြီးတဲ့အောက်မှာဖခင်ကင်သူ့ကိုဆက်ပြောတဲ့စကားခုနကတော့ပထမဆုံးကျမတို့ဖတ်ခဲ့တဲ့ကျမ်းစာပဲဖြစ်တယ်ဒါမဲ့ဒါဟေရှာယရဲ့အထဲမှာဖြစ်တယ်ဖတ်ကြည့်အောင်ဟေရှာယအနာဂတ်တဲ့အခန်းကြီး6အငယ်9ကနေ10မှာသာရဖခင်ကလည်းထိုလူမျိုးရှိရသောသွားပြီးလေတင်တို့ဒီကြားလျက်ပင်အနက်ကိုနားမလေပဲကြားကြလိမ့်မည်မြင်လျက်ပင်အာယုံမပြုတ်ပဲမြင်ကြလိမ့်မည်ဟုပြောတော့သူတို့မျက်စိမမြင်နားမကြားစိတ်နှလုံးမသိ
a chim a piang lay, throw a na yoga gunga, manyay zea di tie out, throw a sing along with my silo, throw nagole tine silo, throw nyesi gole pelo who may no mui. Mabamianiso, pay out the king's yane, a tan jabi yon ne jamaro mabide. Payaye a lodo wajamaro ti be on ne mabide. Payad get say ludenia wajamaro duabo yandra lodi. Ame. He shayaga payagin to piola is a god. I may itrila lurigo to Tuami of Piambioyare. Tuami Piambioyare is a gaga, Louis is a garo mobu mesui. Papioalezo, Minuale, Nessi Shiadane, Mamien Bure, Na Javi Mele, Namele Bure. Tabalezo, and Tuapiro through so my Arab city. Peniaga, Alumu, a logo, Lochella. Tomorrow, Gababo, Malochin's own loga, Lurio, so mad at Lobe, Peter. Paulus, they cut it. Lurie Broma go goes on Macamianam, ho. Go goes on Amena, a common minjara, you. Hola mobula. He shayari a lot to allow ya. And Cadia Machamaro, the payad can see any attanjabi a kama. Did I tiny Luromiaro? He's Abu Yandro Luade. Payad get Jamaro, do ye attango jazzy daddy? Did I set to Abu Yandro mo? Payad can kine a yaw, salo po yandra. A cho Luria. ဘာလို့ငါဖျားသခင်စီရနေအတန်မကြားတာလဲဘာကြောင့်မလို့ငါဖျားသခင်ထံကနေပြီးတော့သူများနေမြင်တယ်လို့ငါဘာလို့မမြင်ရတာလဲဘာလို့လေသိလားဖျားကတိတယ်သင်ကြားပြီးလဲဘာမှမလုပ်မှာမဟုတ်တာမြင်ပြီးလဲဘာမှမလုပ်မှာမဟုတ်တာဟေရှာယရောလို့မဟုတ်သူကြားပြီးတဲ့အရာကိုသွားပြီးတော့ပြောတယ်မြင်ပြီးတဲ့အရာကိုသွားပြီးတော့ပြောတယ်ဟေဖျားသခင်လုံနေတာဘယ်သူတွေလဲဆိုတော့အဲ့လိုလူတွေဖြစ်တယ် ဝိညာဉ်တော်ဖျားနဲ့အတူတူမြင်တတ်ပြီဝိညာဉ်တော်ပြောလာတဲ့အလုပ်ကိုဆက်ပြီးတော့လုပ်တဲ့လူတွေအာမင်အဲ့တော့အဲ့ဒီအတွက်ပေးဆက်ရမယ့်အဖို့ခဆိုတော့နောက်မှာရှိတယ်ဖျားရဲ့အတန်ကိုကြားခြင်းဆိုတော့အဖို့ခရှိလားလို့မေးမယ်ဆိုရရှိရတဲ့အချိန်ကိုပေးပြီးနားထောင်ရမယ်ဒါပေမဲ့နားထောင်စင်မှာပေးရတဲ့အဖို့ခထက်ကြားပြီးတော့ရင်ပေးရမယ့်အဖို့ခပုံများနိုင်တယ်အဲ့တော့ထည့်ထွက်ထားပါ အဲ့တော့ထဲ့ထွက်ထားဖို့လိုအပ်တယ်ကျမတို့ဒီကြားနိုင်တဲ့နားဆိုတာဒီကြားပြီးပြီးသွားတဲ့နားမျိုးမဟုတ်ကြားပြီးလက်တွေ့ဆက်လုပ်တဲ့နားမျိုးဖြစ်တယ်တော်တော်များများသတ်သူတွေကဖျားခင်တို့ကိုကြားစီတယ်ညအိတ်နေတဲ့အချိန်မှာမနက်စောရီတွေမှာဖျားကနှိုးတယ်ထပါငါနဲ့စကားပြောပါငါနဲ့အတူတူဆုတောင်းပါလို့ပြောရမထခိုးတော့ကျွန်တော်စက်အိတ်ချင်သေးတယ်ဒီနေ့တော့ခွင့်လွတ်ပါ ဒီနေ့တော့ခွင့်လွတ်ပါဆိုပြီးကြာလာတော့နောက်ပိုင်းကြာလာတဲ့ကဝိညာဉ်တော်တို့မနှိုးတော့ဘာဖြစ်သွားလဲသိလားဆက်ပြီးမကြားနိုင်တော့ကြားနိုင်တဲ့အရေးချင်းမရှိလို့မဟုတ်ကြားပေမဲ့ဘာမှမတုံ့ပြန်လို့ဖြစ်တယ်အကျွန်မဒီနေ့မှာဆူတောင်းပေးတယ်အချို့လူတွေဝိညာဉ်နာတွေဖရားခင်အသက်ပြန်ပြီးတော့ဖွင့်ပေးခြင်းနဲ့အသက်တစ်ဖန်ပြန်လဲပြီးတော့ဆက်ကမှုမျိုးနဲ့ပြန်လဲချင်းကပ်လာစေခြင်းနဲ
ကိုယ်ရဲ့ပျိုးလာတဲ့အတန်တိုင်းလက်တွေလုံနိုင်တဲ့နှလုံးသားကျွန်တော်ရဲ့နှလုံးသားကိုဖြစ်စေပါကိုရကျွန်တော်ကျမတို့နောင်သားရတတ်တဲ့နှလုံးသားကိုပေးပါအာမင်ဒီနေ့မှာဖခင်ကလူတွေရဲ့နှလုံးသားကိုအသက်ပြန်လဲပြီးတော့ပြုတ်ပြင်ပေးခြင်းတာဖြစ်တယ်ဟာလေလုယာအဲ့ဒီပြင်ဟေရှာယသွားပြောရတဲ့စကားကအဲ့ဒီလူတွေအတွက်ကလေဆုံးမစကားဖြစ်တယ်ခွန်အားပေးတဲ့စကားမဟုတ် ဒါပေမဲ့သူတို့အဲ့ဆုံးမစကားကိုနားထောင်နေဆိုရင်လွတ်မြောက်ခြင်းခံစားရမှာအဲ့တခါတည်းမှာကျွန်တော်တို့ဖျားသခင်စီကအတန်ဆိုရင်နှစ်သိမ့်ပေးတဲ့အတန်ပဲကြားရမယ်လို့ထင်ထားတယ်ခွန်အားပေးပါကိုတော့ဒါပေမဲ့တခါလေးမှာဖျားသခင်ထမ်းလာတဲ့စကားခွန်အားပေးတဲ့စကားဖြစ်ခြင်းမှဖြစ်မှာဆုံးမတဲ့စကားလည်းဖြစ်ဖြစ်နေနိုင်တယ်ဒီနေ့လိုမျိုးပေါ့စတင်ပြီးတော့ပြန်ဆက်ကပ်ပါဆိုတဲ့စကားမျို
အဲ့မဲ့အေးပြက်ခံပြီးတော့ဆူတောင်းမှာဆိုရင်တော့ဒါဖျားခင်စီကလာတာမပြစ်နိုင်နဲ့စိုးစီကလာတာဖြစ်မယ်ဆီမဆာဝိညာဉ်တော်နဲ့မပြေဝအောင်တင်တယ်အဲ့လိုမျိုးမြင်တယ်ကျမတို့အဲ့လိုမျိုးအမြင်နေနဲ့တွားလို့မရတော့ခရင်ဖြစ်တယ်ဆိုတော့ကစားပွဲမှာမိတ်ဆွေနေနေရမှာမဟုတ်ဘူးတကယ်တိုက်ပွဲကြီးဖြစ်တယ်အဲ့ဒီမှာဖျားရဲ့စကားကဆုံးမစကားလေးလာနိုင်နေကျမတို့ကဆုံးမစကားနှစ်သက်တဲ
အချို့လူတွေကကျမခွန်အားရတယ်ပဲပြောတယ်ကျမအဲ့လူတွေပြောချင်တယ်ငါနဲ့ခွန်အားရဖို့ပြောတာမဟုတ်ဘူးနောင်တရဖို့ပြောတာအဲ့ဒီခါကြီးကျမခွန်အားရတယ်လို့မပြောပါနဲ့နောင်တရတယ်လို့လာပြီးနှုတ်ဆက်တာလည်းကြားချင်ပါတယ်ဟာလေလုယာအဲ့လိုမျိုးဆိုတော့ဘူးမှလာနှုတ်ဆက်မှာမဟုတ်ဘူးတင်တယ်ဒီညမှာကျမကိုအချို့လူတွေစာရေးလာဖို့မျှော်လင့်နေဆင်မအရင်နောင်တရတယ်လို့ပြောလာတာအာမင်အဲ့ဆိုတင်ကျမဟောတဲ့တရားဟောချက်တကယ်သဘောပေါက်တယ်လို့ကျမခံယူမယ်အာမင်ဘာလို့လဲဆိုတော့ဒီခါလေးမှာကျမကခွန်အားရဖို့လိုတာမဟုတ်ခွန်အားအရင်များသွားပြီးနည်းနည်းနောင်တရဖို့လိုတဲ့အချိန်ရောက်နေအာမင်စူရီဘာရီပြန်တော့မှနောင်တရဖို့အချိန်ရောက်ပြီမာနကြီးခြင်းနဲ့ပြန်ချဖို့တော့နောင်တရဖို့အချိန်ရောက်ပြီဝိညာဉ်တော်အချိန်ပေးဖို့ရန်တော့ဝိညာဉ်တော်ကိုရော့တန်ကိုပြန်လာပါတယ်လို့ပြောဖို့ရန်တော့အချိန်ရောက်ပြီဖြစ်တယ်အာမင်အဲ့ကျွန်တော်တို့ဒီခါလေးမှာကိုယ်ခွန်အားပဲပေးဖို့မျှော်လင့်နေဖခင်သခင်ဆိုရင်ကိုယ်ချော့သိတာပဲလိုချင်တယ်အချိုကျွေးတာပဲလိုချင်တယ်ဖခင်သခင်ကျွန်တော်တို့ကိုကြီးထွားစေချင်တာကျွန်တော်တို့ကိုယ်တိုင်ကြီးထွားခြင်းနဲ့ဆန္ဒရှိဖို့လိုတယ်ကျွန်မဆုံးဖြတ်တယ်ကိုရောကျမကိုကိုရောနှစ်သိမ့်ပြီးတော့ကျမကိုရှုံးစေတဲ့လူတွေထက်ကျမကိုဆုံးမပြီးတော့အောင်မြင်စေတဲ့လူတွေနဲ့ပဲကျမကိုတွေ့စီပါလို့ကျမဆုတောင်းခဲ့ဘူးတဲ့ကျမဂျေဇုရောကြောင့်ကျမရဲ့တိမြင်ရတဲ့ကျမရဲ့မိတ်ဆွေတွေကျမရဲ့ခေါင်းဆောင်တွေကကျမကိုဆုံးမပေးတယ်အဲ့ဒီသူတွေဆုံးမမှုကြောင့်ကျမတိုးတက်လာတာဖြစ်တယ်အဲကြောင့်ကိုတိုင်ကဆုံးမခြင်းကိုစာငတ်ဖို့ရန်အတွက်လိုအပ်တယ်အာမင်ပြောပါဦးငါဆုံးမခြင်းကိုစာငတ်တယ်အာမင်ဟာလေလုယာဖခင်ကလူတိုင်းကိုစကားပြောတယ်ယုံကြည်သူမယုံကြည်သူတိုင်းကိုလည်းစကားပြောတယ်။သူကပြောတယ်မယုံကြည်သူကဖျားတန်ကြားနိုင်လား။ကြားတဲ့လူတွေရှိပါတယ်ကျမ်းစာထဲမှာ။ဥမာအဘိမလက်မင်း။အာဗြဟံမိန်းမောင်တိန်းသွားတဲ့အခါဖျားကသူ့ကိုအိမ်မက်ထဲမှာစကားပြောတယ်။အဲ့တော့မယုံကြည်သူကိုဖျားစကားပြောနိုင်လားဆိုလိုအပ်ရင်တော့ပြောတယ်။ Okay ။ဒါဟာလိုအပ်ချက် need ဆိုတဲ့လိုအပ်ချက်ရှိတဲ့အတွက်သာဖျားပြောတာ။ဒါပေမဲ့အဲ့ဒီလူတွေနဲ့စကားပြောတာကဖျားကလိုအပ်ချက်တွေကိုပြောပြတာမျိုးမဟုတ်။မိတ်ဆွေတငယ်ချင်းတယောက်နဲ့လှုပ်ဝက်ချက်ကိုပြောပြတယ်လို့အာဗြဟံကိုဖခင်သခင်ကတောတုံနဲ့ဂိုမောရာသူဖြစ်စီတော့မယ်ဆိုတဲ့အရာကိုလှုပ်ဝက်ချက်ကိုပြောပြတယ်လို့မျိုးပြောပြတာမဟုတ်ဘူးအကျွန်မတို့ဒီဖခင်သခင်ရဲ့လှုပ်ဝက်ချက်တွေကိုသိတဲ့အထိအတန်ကြားနိုင်နေသူဖြစ်ဖို့ဆန္ဒရှိရမယ်ပြောပါဦးလှုပ်ဝက်ချက်တွေကိုသိတဲ့အထိအကျွန်မတို့ကဒီဖခင်ရဲ့အတန်ကိုကြားခြင်းဆိုတာကတစ်ခါတရံကြားခြင်းတာမျိုးပဲမဖြစ်ရဘူးလိုအပ်လာလို့ကြားချင်တာမျိုးပဲမဟုတ်ရအောင်ကျမတို့ကတခါတလေမှာအခက်ခဲတွေကြုံရတဲ့အခါအဲ့လိုချိန်မျိုးဆိုဖခင်ကျွန်တော်စကားပြောပါစကားပြောပါဘာလို့ရမလဲကိုရောကျမတို့တောင်းဆိုတတ်တယ်မမှားပါဘူးမှန်ပါတယ်ဒါပေမဲ့အဲ့လောက်ပဲမဟုတ်သေးအထွေထူးတစ်ခုခုရှိလို့တရားဟောရတော့မှမို့လို့တရားဟောချက်တောင်းတာမျိုးအဲ့လောက်ပဲလည်းမဟုတ်သေးလူတယောက်ဆူတောင်းခံလို့ဖခင်ဘာပြောရမလဲမနေ့တခုမှမမအောင်တော့ခုကျမပြောသွားတယ်ဖခင်တန်ကြားတာအချိန်တိုင်းမှာတန်လိုချင်ရမယ်အာမင်ခက်ခဲတဲ့ချိန်မှာတော့လည်းအချိန်နေတခုခုကြုံရတော့တော့ကြားခြင်းနဲ့အတန်ရှိဖြစ်ရမယ်ဒါပေမဲ့လေအဲ့လောက်ပဲမဖြစ်ရဖခင်တန်ကြားခြင်းနေဆိုတာကဘာလဲဆိုတော့နေ့ရက်တိုင်းအတွက်ဖြစ်ရမယ်ဖခင်တန်ကြားခြင်းဆိုတာနေ့တိုင်းမှာစာငတ်တဲ့အထိဖြစ်လာဖို့ဖခင်တခင်အလိုရှိရဲ့အဲ့ဒီလူတွေအဲ့ဒီလူတွေကကြားပြီးတော့လက်တွေ့လှုပ်ဖို့ရန်အတွက်ဆန္ဒရှိရဲ့ဆိုရင်ဖခင်တခင်သူတို့ကိုပေါ်ပြပြီးရင်ထပ်ပြီးတော့ပေါ်ပြမှာဖြစ်တယ်ဟာလေလုယာပြောပါပေါ်ပြပြီးရင်ထပ်ပြီးတော့ဖခင်တခင်ပေါ်ပြမယ်အာမင်အဲ့တော့ကျွန်မဘာမြင်ရတယ်လဲဆိုတော့အဲ့လိုမျိုးအသက်တာဘုသူစီမှာရှိတယ်လေဆိုရင်အာဗြဟံစီမှာရှိအာဗြဟံကိုဖခင်တခင်ကပောက်ချန်ခန်းကြီးဆက်နှစ်မှာသူနေတဲ့ပြည်ထဲကနေထွက်လာဖို့ရတဲ့ဘုရားသူ့ကိုခေါ်တယ်။အာမင်အလိုအရီကြောင့်သိမယ်ကပောက်ချံအခန်းကြီး7အဲ့တော့ကျွန်မဒါပေမဲ့အဲ့ဒီမှာပဲ तू ကမပြီးသွားဘူး။အာဗြဟံကဘာဖြစ်လဲဆိုရင်ဆက်ပြီးဘုရားခင်အတန်နားထောင်စေပဲဖြစ်တယ်။အဲ့တော့ကျွန်မတို့ကပောက်ချံခန်းကြီး7အငယ်9မှာကြည့်မယ်ဆိုရင်ကပောက်ချံခန်းကြီး7အငယ်9မှာထာဝရဘုရားသည်အာဗြဟံအားထင်ရှား၍ဟောနောက်တစ်ခါပြန်ပြီးထင်ရှားတယ်။ကပောက်ချံခန်းကြီးစက်နဲ့အငယ်တစ်ကနေလေးမှာတော့အလုံးတည်တဲ့အချိန်ဘုရားသူဂတိလာပေးတယ်။သင်နေပေါက်ဖို့များပြည်တဲ့ကနေထွက်လာလို့သင်ကကောင်းကြီးပေးမယ်။သင်ကကောင်းကြီးပေးလို့ငါကောင်းကြီးပေးမယ်။သင်ကချိန်စဲတဲ့သူကငါချိန်စဲမယ်။သင်အဖေလူမျိုးတကာတို့ကကောင်းကြီးမင်္ဂလာဖြစ်ရမယ်။ဒီကောင်းကြီးမင်္ဂလာသူခံစားပြီးပြီ။ဒါပေမဲ့အငယ်9ရောက်တဲ့အခါအာဗြဟံကထပ်ပြီးဘုရားရဲ့ထင်ရှားခြင်းကိုခံရတယ်ဆိုတော့ပေါ်ပြထားတယ်။အာမင်။ဘုရားသခင်ဒီကျမတို့ကိုတစ်နှစ်မှာပဲတစ်ခါစကားပြောခြင်းနဲ့ဘုရားမဟုတ်အချို့လူတွေက Happy New Year ဆိုရင်အရန်စိတ်လို့ရှာဖခင်ဒီညငါ့ကိုဘာပြောမလဲ Happy New Year ပြီးရင်တို့ဖခင်တန်နားမထောင်တော့ဖခင်တကယ်အဲ့လိုမျိုးကျမတို့နဲ့တွားချင်တာမဟုတ်နေ့ရက်တိုင်းမှာတွားချင်နေဖခင်ဖြစ်တယ် Hallelujah အာမင်မိတ်ဆွေတင့်ကိုဖခင်သူနဲ့နေ့တိုင်းမှာ Intimacy သူနဲ့ယဉ်လေးကျွမ်းဝင်ဖို့ရန်အတွက်ဖိတ်ခေါ်နေတာဖြစ်တယ်
Hallelujah. From Dima Bamiales, Tarapia, the Abraham, Tin Shavi, Ibigo, the Amunia, Nga Bemi, who may no mui. Todo Tin Sharo Mudo Tarapia po, to a yenai, jippling would delay. Abraham Ali Balo Ledilla. Don't Tin Shari Piatkin, Pianbiro, a yama, go away. Piagin would to Pian Labiro, don't be an eyashi. Let me Pian Labiro, don't be an eh. Pian Labiro. ကိုကိုယ်တယ်မိတ်ဆွေကျွန်မတင်တနေ့အောင်ခေါ်သွားမယ်နှုတ်ကပတ်တော်တွေကနေခေါ်သွားမယ်တေချာရေဒီပြင်ထားပါစိတ်နှလုံးဖွင့်ထားပါကျွန်မပြောရရနားလည်နိုင်မှုဝိညာဉ်တော်တင်ဖွင့်ပြပါစေကျွန်မဒီမှာတင်ကိုနားလေစေခြင်းရဲ့ရရှိရဖရားသခင်ကလေသူ့ရဲ့ ဒီမှာကြည့်ပါအာဗြဟံကိုဖခင်ကခဏခဏလာတွေ့ရဆိုမြင်ရတယ်အာမင်ကျွန်တော်တို့စာငတ်လေးလေးဖခင်ကခင်ကျွန်တော်တို့စီလာလေးလေးပဲကျွန်တော်တို့ဖခင်ကခင်ကျွန်တော်တို့စီလာလေးလေးကျွန်တော်တို့ကလည်းသူ့ကိုပို့ပြီးစာငတ်လေးလေးပဲဖြစ်တယ်အဖခင်ကလည်းကျွန်တော်တို့သူ့ကိုစာငတ်လေးလေးသူကလည်းကျွန်တော်တို့စီချင်းကတ်လာလေးလေးသူနဲ့ယဉ်နီးလေးလေးသူ့ကိုပို့ချစ်လေးလေး သူကပို့ပြီးယဉ်နီးလေလေသူနဲ့ယဉ်နီးလေလေသူကပို့ပြီးချစ်လေလေသူကပို့ပြီးလိုချင်လေလေအဲဒါမှမကြားတဲ့တော့နားရှိတဲ့သူမိဒီကကြားပါစေတင်ဟာကြားတဲ့နားရှိတယ်ဆိုရင်တင်ဟာကြားနိုင်လိမ့်မယ်တင်ဟာမြင်တဲ့မျက်စိရှိတယ်ဆိုရင်တင်ဟာမြင်နိုင်လိမ့်မယ်မမြင်တဲ့မျက်စိကဘလောက်ပဲဖွင့်ပြဖွင့်ပြမမြင်နိုင်ဘူးမြင်ဖို့ရန်တော့လေဖခင်ထပ်ပြီးဖွင့်ပြမှာမဟုတ်မကြားတဲ့နားကလည်းကြ
ဒီကာလနေပြီးတော့စာငတ်ဖို့လိုအပ်တယ်တဲ့စာငတ်လေးလေးဖျားသခင်အသင်ကိုထပ်ပြီးတော့ဖွင့်ပြလေးလေးဖြစ်တယ်အာမင်ရာဘရဟံကဘေကိုပဲတွားတွားဘာကိုပဲလှုပ်လှုပ်ယစ်ပလင်တဲတယ်ကျွန်တော်တို့ထပ်ပြီးတော့ကြည့်ကြည့်တဲ့အခါနောက်ထပ်အခန်းကြီး ပြားကေကျမတို့မင်းနေတယ်အာဗြဟံလို့ဖြစ်ချင်လားအာဗြဟံကယောက်လီယာအယက်မှာငါ့ရဲ့အတန်ကိုနားထောင်တယ်ယောက်လီယာရဲ့အယက်မှာငါ့ကိုကိုးကွယ်တယ်ကျမတို့ယောက်လီယာအယက်မှာဖျားကိုးကွယ်လားကြုံနေရတဲ့အခြေအနေတွေတိုင်းမှာဖျားခင်ကိုအချိန်ပေးရလားဖြစ်ပြနေတဲ့အခြေအနေတိုင်းမှာဖျားအတန်ကိုနားထောင်ရလားဟုတ်တယ်ဒီကာလမှာကျမတို့ပုံဝင်ကျန်အခြေအနေအရင်ဆူညံတယ်ဒါပေမဲ့ကျမတို့ဖျားရဲ့အတန်
season yanjue wa lon lo lan khwe bo phit la lan khwe bi de ka abraham ga ba byo le ti la lo ra mi chai de niya o yue ta ke de no no ai chai de niya yue so de ha a ke lo tu o phaya pe tha de gadi pe tha de bi pa twa ye ba ne lo ma le ba byo le so ai de bi o twa mo twa tu thwat la da le da mai abraham kai sa ma shi u ba byo le so mi chai da yue a kha nan bi yue me so le yu kwa ta bo wa ro a lo myo အဲ့လိုတော့မပြောဘူးပေါ့ဒါပေမဲ့တဘောအလိုဖြစ်တယ်အထဲထဲမှာပြေဝတယ်လူအချို့တွေကမပြေဝအောင် jealousy တွေအရင်များတယ်ဟာငါဟာ तू ယူသွားရင်ဘယ်နဲ့လုံးမလဲငါငေါ့ပေးထားတဲ့အခွင့်အရေး तू ယူသွားရင်ဘယ်နဲ့လုံးမလဲဘာဖြစ်လို့အထဲမှာဒီစိတ်တွေကဖြစ်ပြက်နေရလဲသိလားဖရာသခင်နဲ့အထဲထဲမှာအချိန်မယူလို့ဖြစ်တယ်ဖရာရဲ့အတန်ကိုမကြားလို့ဖရာရဲ့အတန်ကိုကြားတဲ့သူကလေကိုယ်ပိုင်ဆိုင်တဲ့အရာအားလုံးကဖရာသခင်ငါအတွက်တင်ထားပေးတဲ့အရာဖြစ်တယ်ဆိုရင်ငါအဲ့ဒီအရာကိုရကိုရနိုင်မယ်။ဖခင်ငါတို့ပြင်ဆင်ပေးထားတဲ့အရာဖြစ်တယ်ဆိုရင်ဘသူကမှငါစီကနေလူယူလို့မရဘူးဆိုတာသူတို့သိတာဖြစ်တယ်။အာမင်။အာဗြဟံကဖခင်နဲ့ယဉ်နေကျွမ်းဝင်ခြင်းမျိုးဘာဖြစ်လာလဲ။သူ့ရဲ့အသက်တိုင်းတွေးခေါ်မှုသူ့ရဲ့အသက်တိုင်းစဉ်းစားမှုအားလုံးကမှန်ကန်လာတယ်။ဒီကျမတို့ဒီဖခင်နဲ့အချိန်ယူခြင်းကကျမတို့ဘဝတစ်ခုလုံးကိုပြောင်းလဲစေတယ်။က
tomorrow we need to see Mianjinga, tomorrow we do it since I'm Murigo Pianle Zide. A cholery and along that Pianle with Tiara, a young cut, the Lumia mass, or let them mean I, and a jumant the wop out to win a messy mapuin label wears or jumant the wop out to our Mianai boy at the Piak and Mesu Mazabasi. I mean, Jinja Musuradi, tomorrow Pawai, Kakemuri, Jong Nai, Jinja Laram, Hobu, a chori, a Kakari, Jong Labi, Yinto, the Wari, Niaji, Jinja Laramo, Kabi Lara, Jala Lili, Jala Lili, a chinny and Macaulay Pilla. I don't Boama. A twitch on mia die, jinjata, mahobu pit, a twitch on mia be me, a twitch on mamiana, winning or demat, then toire so ye, payag him yene and yenite them yene so ye, they are jinjat and alone up by shimpilla lame. Ame, hallelujah, a coochin, my name is jinjat and alone up by shimpibo, payag him winning or hamaza beach and up pit. Now the comma, Abraham, Gavaljan, can you sell lima? No doubt, Luria, no, pandore, tainore, any comma. Abraham is a junior light beer. Pamian is a gobau chan canisali and in a certain toro minga. Abraham will be your Maro Osao, no Lure Wongaro Pian Biba. Osari don't mean Juba, look your Abraham with Jesus set it in it. Throw Kuni beer at what? Jesus set it in it. Pian beer. Tame Abraham Ali Papiolis with Minji, Eddie Osari, no Miju. Minji Osa, Minji. Minji ga Abraham ko nga yatat se bi lo pyo da nga ma lo la bu chi ai sait da be ya ni ya da phaya ko be bon pe chin ne sain na lo nga ba lou lou nga a chou twat nga ya bo ma sin za bo Abraham a chou myet de chou a yan twat de da lo yin nga do blog chan ma a se khan nga be ne ya ga chi mwa ma le nga da lo lo chin nga do a myet blog shi ma le a chou a yan zei twat twat de Pierre Gangajamaru Zitwa Tata Lupis agent, a motu, a luro, sound a Lupis agent. Biobanga, a luro, soundbo at that shim. Biobang not a copy and your children, they convince my people. A luro, soundbo at that shim. A chumia yabo be at that shin is so you know. Jamaru a piane to the car right down, she did. Pierre Ganga, Ludao, Kate and Ali. A chumia yabo mo to beg a son of Piro Kate and Apiada. Amen. พยาธิแกจมารู้ซ้นลึดได้ดูผิดเสียฉันน่ะซ้นลึดพยาธิแกเปลี่ยนไปไม่อยากอ่ะอสบ้องมะซอมะเลยเจดรตั่วไปเว้ลุเลยสู้ยเปลี่ยนย่าไม่อยากก็โลกลูเรียฉินตวนเนี่ยฉิ่งท้าได้หาหลอกไปย่าเลยเว้ดําเมตะเกพยาเยกาไรเตอร์อันใดอับราฮัมอ่ะถ้าพยาเยคาไรเตอร์ผิดเด้ซ้นลึดพี่รอมาซากุญีไปจริงผิดเด้ตะเกรตู่ปงกันมีถั่วตัวได้ดูอะกางซงเนี่ยฤอยวยตัวล่ะไล่เกบ่รอมกาง ကိုမတော်တော်မင်းတို့ဘာလို့ဆိုလဲတကယ်တော့သူ့ပုံကံပြီးထွက်သွားတဲ့တူအကောင်းဆုံးနေရာတွေကိုရွေးသွားတာလက်ကဲဖို့တော့မကောင်းဟိုမှာတော်တော်မင်းတို့ဘာလို့ဆိုလဲတကယ်တော့သူ့ပုံကံပြီးထွက်သွားတဲ့တူအကောင်းဆုံးနေရာတွေကိုရွေးသွားတာလက်ကဲဖို့တော့မကောင်းဟိုမှာတော်တော်မင်းတို့ဘာလို့ဆိုလဲတကယ်တော့သူ့ပုံကံပြီးထွက်သွားတဲ့တူအကောင်းဆုံးနေရာတွေကိုရွေးသွားတာလက်ကဲဖို့တော့မကောင်းဟိုမှာတော်တော်မင်းတို့ဘ
ဒီကနေ့ပြောချောက်တီကျွန်မခဏကြည့်စေချင်တယ်စင်ပြေမဲ့ဆိုအားလုံးတို့ကဖတ်ရအောင်ထို့နောက်မှာဗျာဒိတ်တော်အပြင်ထာဝရဘုရားရဲ့နှုတ်ကပတ်တော်ဒီအာဗြဟံသို့ရောက်လာ၍အချင်းအာဗြဟံမဆိုးရင်နဲ့ ငါဒီတေးအကွယ်ကဖြစ်တေးအကျိုးဒီအလွန်ကြီးလာဤဟုမိန့်တော်မူလေโอเคဒီဒီအရာဘာလဲဆိုအာဗြဟံကဖခင်ကိုမေးတယ်ကိုရောကျွန်တော်မှာတားမရှိကျွန်တော်မှာတားမရှိတော့ကိုရောတားပေးမယ်လူမျိုးကြီးဖြစ်စေမယ်လို့ပြောတယ်ဒါပေမဲ့အခုထိလည်းမရသေး အာဗြဟံကအရှင်ထာဝရဘုရားအကျွန်တော်ဒီတားမရှိပဲသွားရပါ၏။ဤဓမ္မသက်မြို့သားအေလျာဇာဒီအကျွန်တော်၏အမွေခံဖြစ်ရပါ၏။တို့ပြည့်ရဲ့အဘယ်ကျေးဇူးကိုပြုတော်မူပါမည်နည်းဟုရှောက်ဆို၏။အာဗြဟံအယံစိတ်ထဲမှာတားလိုချင်လွန်းလို့တောင်းဆိုတယ်တောင်းဆိုမှုဖြစ်တယ်။
Abraham, eh? Payadge, a bien alan, Zagapure. Throna udi, ye need a maid hayashi. Hallelujah. Ye need a maid ashe. Payadge do miracle. Payadu, Babian Biolezu. Japan Abraham, a geno Abraham, a geno a munego, Pedro Mamuba, a geno e a night paddle, a geno a mue can pia badi the gau shalsui. Then you have a visit that payad the kingo. Do Namele Lono. Doubt than the yari net to have me gone tony, Jim Pit. Yet I salute the chapajim, tomorrow any mutko, tomorrow they cham yar, do a canzacha, which tomorrow mean a yara pit. Geno, peel him a babu. Bololo male, do what you know yet, and we can pimala. May go to Tony up here, the Cadia male tomorrow. Payane toire solo, a ya along piatio nale in the lame me, Lujama solo. Halima Pajam daddy John Yarale. Nemana and Pablo daddy Piarale. General Mitazo Pablo Docayo dale. General Jama Bolo di Akeke John Yarale. May go on a shimala. When ye are Lupia toire surane, the Mongo de Yaro Busura Mumaho. Then the Yari Mishiaro Busra Mumahoba, Nali Sejene, Ara, Mayune, Yusacha, Pieta, Payadkin within Tanya Mishiamo, then the Yashine with the Piamir Payane, a chaser shine bolo ada. Ame, a do medica, the Pantarabi, no go but Jaula diga, the Pango don't hurry. A do piano to near Balone, a pian and land, communication, she needed. Jaula diga, e do the thing, and we can mapia. They go rega to do the thing, and we can chill me who may no mobile. Abraham will be no toss on a muye, Mogang in Omeo Gilo, Jamia will ye to an island, ye to a law who may no me. Erdima Bamialiso Abraham will pia pure. Elias are me tapia mam ho. Me da me Korean and twenty to piame. Me may my Sarah ye, Korean and twenty to be piame. Payadian to go papian pure lace raw. Low a day. Kadido will be a pure. Payakin to the Jarim of Ashinile, a pian and a communication sheet. And a beer too, a pion tosan lade, Jerry go yukine. Tame, ange, no touch maru and ange, twilight day come, a bamia and the lazo, and a sinis satoma. Ne window car. Payan is a carpula, papillas, yenny down choke, mocho dwar. Mocho dwar. Abrani gido, a chimney apion there. Ho, gigi, gido, a chimney apion is a ballet. Payadkin are two apios in Rapshed. Arango Piatkin, a low don't allow you. Arango, Ewa, Pansimbo to Pia, a little little palo like to go. Gido HN apios like a Piatkinga. Ame, any a terema, papi lazo. Two don't mount my net, dweeby. Tail lunch and do yawly. Abra a yen land worry. Pablo lazo. A yen mount my dad you do me yard. A yen two sun as you buy on air do yaw worry. Tara Piagale, the immunity, to the map by no pina, e the pitcher the pier, to roy pina, junk and yet, nay, Nienze jingle, and the lay up along Kaya Jale Mu, a thin mellow. Emma Sabio Piake, Abraham, but Pimpialezo, now lame nilea, Maya, Changya, now, Pablo Jama, Abraham Bio is a yako do shine, dida, Pide Kama, not a nilea, tapido junk Kaya almost. Do you know music? Ego do be my John Kayame a jango, Jordan Biro Abraham Pimbia. Dahabales or prophecy. Your prophecy. Payagin, a nagane better day a yaru Abraham Pimbia. Payagin, the Jamaro goes a gabureka, nothing bayo, Mamaga. Payagin, Jamaro's gabureka, so ma bayo, Mamaga. Payagin, the Jamaro goes a gabureka, Jamari at the pubian bayo, Tunepo, two la boy and the pubian bayo, Maga. Payagin, a nagama body pillar, Romalis, while a pubiachan up here. Payagin, a nagane better day prophecy. Tomorrow go pageant. Tomorrow nine and a patate ya. Tomorrow meet azu in a patate ya. Tomorrow go by at the tane patate prophecy day. Payadkin pageant. Ame, tame lunida pali tila. Lunida. Tomorrow do ye a tango not how mo lunida. Tomorrow do ye a tango not how poyan to a chain babo lunida. Abraham, I name a dilo jim ya de hubayo. Now ne lay allowed to a jotemi prophecy yaradi. Any prophecy, ha? To yard and near my to a sashan loyalam, hopa. Abrandi, then to the no piano chain, you was a dinner and chain paid hallo. Yard you buy your mahoba. Any name, my to the negon suit down low, you buy your yara lem ho. Tamit the cushy, and a ballet so Abrahamy payard the king, low at the chain, I'm a piao, a chain beaded to Peter.
Abraham lava. Ngane zaga pyo ba lo kho re chein nai ma Abraham, yes, I am here. I'm ready to talk to you. Ko ne zaga pyo bu lo chano sin tin shi de. Ko lo chano ba pyo ma le, pyo ba. Chano na swin tha de. Ko lo chano ko cha si chin na ri a lo chano na thong me. A chho ya ri chano na ma le nai mu. Da mae chano tabo tu de. Chano yong ji pe de. Ko lo chano lo lu a te ya ne klei ya me pyo de ho la. Ha ha ha. Yi ya de ko lo. Da mae chano yong ji pe de. ကိုရောကျွန်တော်လိုမျိုးလူမျိုးကြီးဖြစ်စေမယ်ဟုတ်လားကိုရောဘယ်လိုလုပ်ဖြစ်နိုင်မှာလဲကျွန်တော်မိမလည်းဝန်းသိနေပြီဒါပေမဲ့ကိုရောပြောတယ်ဆိုတော့ကျွန်တော်ယုံကြည်ပေးတယ်ဒါလို့ဒါလေဖခင်ကလည်းသူကအဗေလေဗယ်ဖြစ်တယ်အမြဲတမ်းအစင်တန်ရှိတယ်တကယ်မိတ်ဆွေတယောက်ကဲတော့ဖခင်ကခေါ်တဲ့အချိန်တိုင်းမှာနေလေလားညလားမနက်လားကြိုက်တဲ့အချိန်ခေါ်ကြိုက်တဲ့အချိန်ပြောပြောသမျှအားလုံးနားထောင်
Shama. Payakin bab yo pio. A chain naima. I am ready. Him a piakin alluri shani. Piakin yabba the gomang. Now no zore. Not that lava, and it made the high puva. I am ready. Not me lava. Now the chin's over. I am ready. Payakin pure. Not me dinia doaba. Any lure da doa beba. I am ready. Me at the time, my Gimari and Muri Pilame Lupure Kamale. Yes, Amen. Go to Pilame to know Yongji. Pero Maso Payadkin will reject Malope. Payadkin go go a chain base agent at a kama and yet a sentence she did Lugo. Payadkin shiny up here. Amen. Payadkin any name Abraham will call it Abraham at the Lupio game. So yeah. Go to Jerome Adilo. Pima Piana came in all. Abraham Jalai Mamho. Anyma Abraham a payaya at Lango Nam a town chinlo. Nam a lady on some middle. Tomorrow they looked at a little kind of lady, a yugwan in that. Payada came a yugwan in that. Payada can go, look ball of your a tide. Tame, low in cut days or tido. Malobu. Majalai the Lulu. Nam a lay like the Lulu. Look, Dali. Hola. A payaya tang a line to Tolly Velam. Tonya netanella. Tame palo alitida. Lua ari a yaw luck can be a stare up loam, a terema. Tavi shillings or jala boy and a suit down yama. A pian and lans a gabian bioyama, pite. Missy Nalimla. Missy Ujima nanere a yabioni rapide. Nali and Winion of Mazavazi. Ame, and tomorrow a tema Winion as a gabio like Tonya netan go pian libido jamaruga. A lina tabiro, don't be a yama. Stare up yellow yama, and I go pian biro. Piagin bio go to general tappy point yaba. General namely, they will pian bioba o. Goro, pure yard and general loche mare. Tame genoma amishibu, general below low yamale. Goro below toazi chanale. The machine general below salo yamale. Megon tolo yare, case amishu. Tame piagin go. Theatre tarima, yumji beame. Na town yame, a chain be yame. Jamakuna build a way. Gizel dea. Through a jan I name nashi. Mian I name yessi 360 or mian I name yessi she. The metro ayum saipe lily shume soya. Through Yanduella alma shoning to a machete. The nichamaru crean eleve, pia at the nama town mene, lily shume soya. Pia came at nine, then car will be lumia. Song shong dwelling. ရဲ့အရင်တင်မကြီးပါနဲ့ငါ့ဘုရားကာကွယ်ပေးတယ်ဟုတ်တယ်ဘုရားကာကွယ်ပေးတယ်ဒါပေမဲ့ဘုရားအတောင်နားမထောင်ရင်တော့ဆုံးရှုံးလိမ့်မယ်ဘုရားခင်သူ့ကိုလျှို့ရှုတဲ့သူမဖြစ်စေချင်ကျမတို့ဒီနားရှိလျက်နဲ့မကြဘူးဆိုတဲ့လူကအကြောင်းရင်းနှစ်ခုရှိပါတယ်ပထမတစ်ခုကတော့စိတ်မဝင်စားတာအာယုံမဆိုင်တာကိုယ်မှာစိတ်ဝင်စားစရာတွေအခြားဟာတွေရှိနေတာဖြစ်တဲ့အတွက် ဖျားတံဘာလို့နားမထောင်လဲကျွတ်ပြောအချိန်မရှိဘူးသမင်းစားဖို့အတွက်ကြာအချိန်ရှိတယ်အလုပ်လုပ်ဖို့အတွက်ကြာအချိန်ရှိတယ်ဖျားသခင်အတွက်အချိန်မရှိဘူးဆိုတော့သဘောကဖျားသခင်ကိုအဲ့လောက်စိတ်မဝင်စားဘူးလို့ပြောလိုက်တာဖြစ်တယ်အချိန်ဘာမှမဟုတ်တဲ့အရာတွေအတွက်ကြာတော့အချိန်အရင်ရှိပြီးတော့ဖျားသခင်အကြီးမြတ်ဆုံးဖျားအတွက်ကျမတို့မှာအချိန်မရှိဘူးဆိုတာတကယ်တမ်းတော့စိတ်မဝင်စားလို့ပါ
အဲ့တော့အချို့လူတွေအလုပ်ကိစ္စတွေကအစီအသားဖြစ်နေအဲ့ဒီကိစ္စတွေခဏရပ်လိုက်တဲ့နယ်လို့ကျွန်မမြင်တယ်ဖခင်အတန်ကြားဖို့ရန်တော့အချို့အရေးမကြီးရဲ့ဟာတွေတင်စကက်ဂျူလ်တွေကနေဖယ်ဖို့လိုအပ်တယ်ပြမအကြောင်းရင်းကတော့စိတ်မဝင်စားလို့ဒုတိယအကြောင်းရင်းကတော့လစ်လျူရှုတာမကြားခြင်းအောင်ဆောင်လို့ဖြစ်တယ်ကြားလျက်နဲ့သူကဂယုမဆိုင်တာပုံကန်တာငါလုပ်ချင်တာပဲငါဆက်လုပ်မယ်ဆိုရရအဲ့
ကျမတို့ဒီကြားလျက်နဲ့ပင်လျက်နားလေတဲ့သူနားရှိလျက်နဲ့ကြားတဲ့သူဖြစ်ဖို့ရန်အတွက်ပြင်ဆင်ရအောင်လို့အားလုံးဒီနေ့မှာဖိတ်ခေါ်ချင်တာဖြစ်တယ်မြင်နိုင်တဲ့မျက်စိရှိလျက်နဲ့လေမြင်နိုင်ဖို့ရန်အတွက်ကိုယ့်ရဲ့တတ်တော်စက္ကရာအောင်ကိုအားပေးခြင်းဖခင်ကျမတို့သူ့ရဲ့မိတ်ဆွေလို့ခေါ်တယ်မိတ်ဆွေရမိတ်ဆွေရှိတဲ့နေနေရာမှာရှိပြီလား Are you available? ချို့လူတွေကယေရှုကြွလာရင်တောင်မှယေရှုကိုထိန်ကြီးနဲ့ကြွလာရင်တောင်မှကိုရောခဏနေအောင်မအားသေးဘူးကိုမနီမှာအစည်းအဝေးရှိသေးတယ်ဆိုပြန်မလိုက်မဲ့လူတွေရှိရချို့ကိုရောကျွန်တော်တခြင်းဆိုအောင်မယ်စီးရီးစ်မပြီးသေးဘူးကိုရောကျွန်တော်ဗီဒီယိုအက်ဒစ်မပြီးသေးဘူးမလိုက်နိုင်သေးဘူးကိုရောကျွန်တော်ဆိုင်မှာဆိုင်မသိမ်းရသေးဘူးမလိုက်နိုင်သေးဘူးလို့ပြောမဲ့လူချို့ရှိရအဲ့ဒီထဲမှာကျမတို့မပါပါစေနဲ့
Amen. Bye bye, Zobie. Amen. So, achi mayu paya kola ye. Belo achi mayu mamsu. Asenten shire tu pia poyandra. Bien senya.